မင်္ဂလာပါ M Audio Book Channel ကတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာဖတ်ပြပေးဖို့ရွေးချယ်ထားတဲ့ဝတ္ထုလေးကတော့ဆရာကြီးသူ့မောင်ရေးသားထားတဲ့အကျွေးဆိုတဲ့ဝတ္ထုပဲဖြစ်ပါတယ်နားဆင်ခံစားပေးကြပါဦးခင်ဗျာတရွာလုံးမှာနွားချောင်းပြန်ကြကြည်ဆိုရင်အောင်ပလတီနံပါတ်1ဖြစ်၏ဟာဟာဟာဒါတော်မှတကြီးသမီးလွင်ဆန်းရင်ကသူ့လောက်တန်းချောင်းစာမတက်ပါဘူးလေဘာလီနဲ့ငါ့ကိုနှိပ်သေးတကွာဒါပေါ့လေသူတို့ကတက်နိုင်တဲ့လူတွေဆိုတော့ဟိုဘက်ရွာကမူလာတန်းချောင်းမှာ၄တန်းအောင်တော့ဒွိစတိတ်ရွာကြီးမှာအလေတန်းဆက်တင်နေတာကိုဒါပေမဲ့ကွာပညာတက်ရုံနဲ့ထမင်းမစားရပါဘူးနွားချောင်းတက်မှထမင်းစားရတာပါကွာဟာဟာဟာအောင်ပလာတီမိမိဤဂုံကြီးကိုဤတို့လင်ဖော်ကျူးတက်လေသည်သူဤဒုတိယဂုံဘုတ်တီကဂျိုးငတ်ကိုကြော့ခွင်းထောင်ခြင်းဖြစ်ပါသည်လေကြွက်ဖန်သောအတက်တွင်ကဗမန်ဗဆန်အမွှာညီအကိုကိုအောင်ပလမမိပါချေဒါကတော့သူတို့သည်မွေးကလေးကလေကြွက်ဖန်သောအလုပ်ကိုလှုပ်လာကြသူများမဟုတ်လားသူတို့မိဘတွေကိုယ်တိုင်ကဒီလိုပဲလေကြွက်များဖားများဖန်ပြီးမြို့စည်းတက်ရောက်သည့်တားစိမ့်ငါးစိမ့်တဲများမဟုတ်ပါလားမိတို့ပင်ရှိစေဂျိုးငတ်ထောင်သောအောင်ပလနှင့်လေကြွက်ဖန်သောဗမန်ဗဆန်ညီအကိုတို့သည်သူတို့အရှင်းရှင်းတင်းလွဲ့လွဲ့ဆိုသလိုပေါန့်ဖက်မွေးလျော်နေကြလေသည်သူတို့သည်ဒီရွာမှာတော့ဘဝတူများပင်ဖြစ်ကြ၏အောင်ပလတွင်ဖခင်မရှိသလိုဗမန်ဗဆန်တို့တွင်လည်းမိခင်မရှိရှေဗမန်တို့မိခင်မှာကလေးများငယ်စဉ်ကပင်ဆုံပါတွားချခဲ့လေပြီအောင်ပလ၏ဖခင်မှာမူယခုတိုင်ဘယ်နေရာဘယ်ဒေသသို့ရောက်နေမှမသိရရှေတပုံဆိုလားတော်လန်ရေးပျောက်ကြားဆိုလားလုံနေသည်ဟူ၍လောက်သာအောင်ပလတည်ထားသည်ဖခင်ကိုသူကောင်းစွာမှတ်မိပါသည်သို့တော့၄-၅နှစ်မြောက်ကြာပြီဖြစ်သောအခါကျတော့လေမိထားလို့ရတယ်လို့လို့ရှိနေသည်တို့ရာတွင်အောင်ပလနားလေထားတာတခုတော့ရှိသည်အဖေသည်အကျိုးမရှိသောအလုပ်ကိုဘယ်တော့မှမလုပ်ခဲ့ဘူးချင်းဖြစ်သည်သူတိမိလိုက်သောကာလများအတွင်းအဖေကိုအလဟတနေသည်ဟု၍တစ်ချိန်တစ်ခါမှမတွေ့ဘူးရှေအဖေသည်အမြော့အမြင့်ကြီးမားသူဟု၍အောင်ပလယုံကြည်ထားလေသည်အရှာမကြည့်ပါနှင့်အမေဒီအောင်ပလကိုငယ်စဉ်ကတည်းကအတန်းချောင်းမှမထားပေနွားချောင်းကြွဲချောင်းအလုပ်ဖြင့်အသက်မွေးစေခြင်းသည်မိယိုဖလာလောက်ကင်စားတောက်စေခြင်းသည်အဖေကတော့မူသူရသည့်ဝင်ငွေကလေးဖြင့်အောင်ပလကိုအတန်းချောင်းမှမဖြစ်မနေပညာသင်စေသည်တို့ရာတွင်ပညာရေး၌ကန့်ဖျင်းခဲ့သောအောင်ပလသည်ကြီးကောင်ကြီးဝင်ခါမှတငွေတန်းမှစ၍ပညာသင်ရသည်မူလတန်းမကုန်ခင်မှာပင်သူ့အဖေအိမ်မှပျောက်ရှင်းမလပျောက်သွားသောကြောင့်အမေ၏အစီမံဖြင့်မူလတန်းချောင်းသားဘဝနှင့်ပင်အောင်ပလတယောက်အလုတ်အကင်ကိုအလွဲတကူရခဲ့လေသည်နွားချောင်းသားအဖေပြောက်ဆုံးသွားခဲ့သောနေ့မတိုင်ခင်ညကအဖေနှင့်အမေတို့ပြောခဲ့ကြသောစကားများကိုအောင်ပလကြားရောက်နေပါသေးသည်ဟုတ်ပါတယ်ကွာငါလည်းပဲသွားချင်ပါမလဲဒါပေမဲ့လွမ်းရည်ထက်ဝမ်းရည်ခက်ဆိုတာလိုတို့မိသားစုအရေးထက်တိုင်းပြည်နဲ့လူမျိုးအရေးကပိုပြီးအရေးကြီးတယ်ကွာငါတခုမှားထားခဲ့ခြင်းနဲ့မင်းတို့သားမီးအတွက်ငါတက်အားတရွေ့ထောက်ပံ့မယ်တော်လည်ရေးကြီးပြီးမှလွတ်လပ်ရေးရမှငါပြန်ခဲ့မယ်ဒီအတော်တွင်ငါသားကိုပညာသင်ပေးပါတကယ်လို့ငါပြန်မရောက်ခင်တော်လည်ရေးမပြီးခင်ငါသားအွယ်ရောက်လာရင်ငါသားကိုတော်လည်ရေးတမကောင်းဖြစ်အောင်မင်းကတိုက်တွန်းတွင်တည်ညွှန်ကြားပါဒါဟာဒုဗမာတွေရဲ့အစဉ်အဆက်အမွေပဲစသဖြင့်အဖေသည်အောင်ပလကိုခေါ်ပြီးမြမရာဇဝင်တမိုင်းကိုအချင်းချုပ်ပြောပြပါသည်ရာဇဝင်တမိုင်းဆိုပေမဲ့ရှင်ဘရင်တို့၏အကြောင်းများမဟုတ်ပဲတရုတ်တို့ကျူးကျော်ခြင်းမွန်ဂိုတို့ဝင်ရောက်လာခြင်းအင်္ဂလိပ်နှင့်ပြင်သစ်တို့နယ်မြေလူချင်းအင်္ဂလိပ်ကနိုင်ငံကိုကလိညံဆင်၍သိမ်းယူခြင်းဂျပန်တို့လူလေကြခြင်းများနှင့်ဤတို့ခေတ်အဆက်ဆက်ကျူးကျော်မှုများကိုတွန်းလှန်ခဲ့ကြသောမြန်မာသူရဲကောင်ပြည်သူပြည်သားများအကြောင်းပင်ဖြစ်လေသည်တဖားနှစ်ယောက်အိမ်ရှိရေကပြင်းမှာထိုင်၍စကားပြောနေသည်မှာကျန်ဒီကြီးပင်ဘော်ဒီအထိဖြစ်၏တို့ရာတွင်အောင်ပလသည်အဖေနှင့်စကားပြောရသည့်အတွက်တစ်ချက်ကလေးများပင်မငိုက်မိခဲ့ပါသူမျက်လုံးတို့သည်ကြဲတာယာများကဲ့သို့ပင်တောက်ပြောင်နေခဲ့ပါသည်သူအသိဉာဏ်သည်တော်တော်ကြာပေါ်လာတော့မည်နေအာယုံကဲ့သို့မပီဝိုးတော်ဝါမတိတယ်လို့တိတယ်လို့ပွင့်လင်းလာခဲ့သည်အဖေပြောသမျှကိုလုံးဝအုတ်တုံနားမလည်တော့လေရိုးတိုးရိတ်တိတ်တော့ဖြင့်တိခဲ့ပါသည်အမျိုးသားရေးစိတ်ဓာတ်ဟူသောဝဝါရာကြီးလောက်ကိုနားမလည်တော့လေယခုအခါဂျပန်များမတရားနှိမ်ပန်းနှိပ်စက်နေသည်ကို၎င်းမြန်မာပြည်ကိုဂျပန်များရှယ်လည်နေသည်ကို၎င်းမခန့်ချင်စိတ်တော့ဖြင့်အရင်ကထက်ပို၍ရှိလာခဲ့သည်တဆက်ထဲမှာပင်ဂျပန်တော်လှန်ရေးပျောက်ကြားတက်ဆိုသော
အဖေတို့ပြောပြောနေသည့်အဖွဲတဲသို့အဖေတယောက်မကြမတင်မှပင်ဝင်ရောက်တော့မည်ဟုလည်းကြိုတင်တွတ်ဆမိနေလေသည်အောင်ပလာ၏တွတ်ဆချက်မှန်ပါသည်အဘဲကြောင့်ဆိုသောထိုနေ့နနက်ခင်းအဖေလေတော်စင်းရန်သွားခဲ့သည်မှစ၍အဖေအိမ်ပြန်မလာတော့ပါရှိအဖေရွာမှထွက်သွားသောနေ့ကရွာတွင်လူနှစ်ယောက်ပျောက်ရှင်းမလားပျောက်သွားခဲ့ပါသည်တယောက်မှာအဖေပင်ဖြစ်ပြီးနောက်တယောက်မှာတေဝရဲနေမြမေဤအကိုကြီးပင်ဖြစ်ပါသည်မြမေဤအကိုကြီးကိုတာတင်သည်ရွာတွင်လူပြိုကောင်းတပွေဖြစ်ပြီးရက်ရဲရွာရဲတွင်အထူးအားကိုးရသောလူငယ်တယောက်ဖြစ်လေသည်အောင်ပလာတို့ဗမန်ဗဆန်တို့ကိုဆိုလေကိုတာတင်ကအမြဲတစေတွင်တင်ဆုံးမတတ်၏တခါတရံမှသာရွာသို့ရောက်ရှိလာသောသတင်းစာများကိုလေဖက်ပြရှင်းလင်းပြတတ်၏ကိုတာတင်သည်နိုင်ငံရေးသတင်းများကိုအထူးအလေးထားပြီးဖက်ပြရှင်းလင်းပြတတ်လိရှိတော်လေအောင်ပလာတို့ရှာတိတ်လေးများမှာကပြဆက်ကြောညာများကိုသာအလေးထားပြီးနားဆွင့်နေတတ်ကြ၏တခါတရံကိုတာတင်ကြီးကပြဆက်ကြောညာဖြတ်ပိုင်းများကိုဝေငှပြီးဆိုလေသူတို့တို့တွေအလွန်ပျော်ရွှင်ကြရလေသည်ဤသို့ပေါ်ရှာရှာခလေးများဘဝနှင့်အောင်ပလာသည်ဗမန်ဗဆန်တို့ညီအကိုထက်အသိဉာဏ်ရင့်တန်လာခဲ့လေသည်အတွေ့အခေါ်အယူဆများလည်းပြောင်းလာခဲ့လေသည်လူကြီးစိတ်ကလေးဝင်လာခဲ့လေသည်လူကြီးစိတ်ဝင်လာပြီးဆိုကြဲကဟိုလိုလိုဒီလိုလိုစိတ်များလည်းရောနှောပါလာတော့သည်မဟုတ်ပါလားမြမေနှင့်စကားပြောရသောအခါမျိုးတွင်အရင်တုန်းကလိုမလွတ်လပ်တော့ပဲဖြစ်နေရတတ်၏ပါးစပ်ကိုမလိုအပ်ပဲထိမ့်ထိမ့်နေတတ်၏မျက်စိကိုမူမြမေကိုမြင်ုံနှင့်လွှဲလွှဲထားနေတတ်၏လက်ချောင်များကိုလည်းအငိမ့်မနေပဲဟိုခေါက်ဒီခေါက်လုံနေတတ်၏တောင်စင်ရီမရစကားများကိုလည်းပေါက်တက်ကြရပြောပြနေတတ်မိ၏မြမေကလည်းထိုတဘာဝများကိုဂရုထားမိဟန်တူ၏နင့်ကြည့်ရတာကနာမငြိမ်မှုနေပါဖြစ်နေတာလေဤတို့လည်းမကြခဏမေတတ်၏သို့တော်အောင်ပလကိုယ်တိုင်၌ကလည်းသူပါဖြစ်နေမှသူပါသူပင်တကယ်မသိရှိတမျိုးကြီးတော့တမျိုးကြီးပဲဟု၍သာထင်နေတတ်၏ထိုအထဲတွင်အောင်ပလအဖို့အခံရခတ်ဆုံးအဖြစ်မှာတငယ်ချင်းတွေစကနိုင်လူကြပြောကြပြီဆိုလေမြမေကသူ့ဘက်ကမပါပဲစန့်ကျင်လိုက်လင်ဝမ်းနေသွားရချင်းပင်ဖြစ်ပါသည်ပြီးတော့ကြတော့ကညတိုင်းရွာရိုးတလျှောက်ရှောက်တတ်သောဆန်နှက်ကြော်ဤပလွေတံကိုကြားရလင်အလိုလိုနေရင်တတွေးကိုမျိုးမျိုးချနေတတ်သည်ကတော့ဘာကြောင့်မို့လို့များပါနီမြမေကိုကြည့်ရသည်မှလေတမျိုးတလျှို့တနေရာတွေအရင်ကထက်တိတ်တိမ်သွားပြီတလျှို့နေရာတွေအရင်ကထက်ဖွင့်ဖြိုးလာသလိုထင်ရသည်အောင်ပလလေးတန်းအောင်သောနှစ်သူအသက်14နှစ်အရွယ်တွင်ထူရှားသောအဖြစ်အပျက်တစ်ခုဖြစ်လေသည်ရွာဦးကျောင်းဆရာတော်ဤကျောင်းပရဝံအထက်တွင်ရွာသူရွာသားများကောင်းမှုဇေဒီငယ်လေးတစုတည်ထားလေသည်ထိုဇေဒီငယ်လေးဖျားပွဲကိုကဆုံလာပြင်းနှင့်ညောင်ရီသွန်းပွဲနှင့်အတူဆရာတော်ကကြည်မူပြီးရွာသူရွာသားများစီကားတိုက်မြိုက်စွာဖြင့်ကျင်းပလေးရှိသည်ဇေဒီငယ်လေးမှာရွာနီးရှုပ်ဆက်ရွာကြီးရွာငယ်များမှထုံဖွေးဖွေးရွှေရည်ရည်ဇေဒီငယ်များထဲတွင်အရွယ်အတော်အငယ်ဆုံးနှင့်အစဉ်ရဲဆုံးဇေဒီကလေးဖြစ်တော်လေတကူအရာ၌ကြည်မြတ်လာသည်ဟုရွာသားများကယုံကြည်ကြလေသည်အဘဲကြောင့်ဆိုသောဇေဒီ၏အနီးအပါတဝိုက်တွင်ကြီးမားထွယ်ဝသောညောင်ပင်ကြီးများမှအရက်အဆောင်ဆောင်ကဲ့သို့ကြွေဝိုက်စီရီပေါရောက်နေသောကြောင့်ဖြစ်ပေသည်ထို့ထက်ထူးခြားသည်ကဇေဒီလေး၏ဗုဒ္ဓဟူနံတောင်တွင်ဗောဓိပင်လေးတစ်ပင်ပေါရောက်နေသောကြောင့်ဖြစ်ပေသည်ဤအရှင်းရာများကြောင့်ပင်ဇေဒီကလေးသည်တကိုးကြီးလာသည်ဟုအနီးအပါရွာကြီးရွာငယ်များမှမှတ်ချက်ရှာကြလေသည်ဇေဒီကလေးအတွက်လိုအပ်သောပစ္စည်းဝတ္ထုများကိုလည်းဆရာတော်ထံလှူဒန်းကြပါ၏တို့ရာတွင်ဆရာတော်ကစီမီးနှင့်လှုပ်အားဒါနကိုသာလက်ခံပြီးရွှေရှခြင်းစသောအဖိုးတန်ဝတ္ထုများကိုလက်မခံခဲ့ပေအေးမင်းတို့အနေနဲ့ကိုယ့်ရဲ့ကိုယ့်ရွာကဖျားကိုအများသူငါဖျားထက်ချမ်းသာကြွယ်ဝစေချင်တာကိုတော့ဆရာတော်သဘောပေါက်ပါလေကွယ်တို့ပေမဲ့ခေတ်ကာလကြီးကိုလည်းမင်းတို့အတိသားပဲကုသိုလ်လုပ်ရမရောက်ငရဲပေးရရောက်ဆိုသလိုဖြစ်ကုန်မှာဆိုလို့ကြလိုက်ကြတယ်မဟုတ်လားဓမြကန်းကြီးတကိုင်းဗရောက်တာရွာကဆယ်တောင်ပြည့်စီဒီကရွှေတွေခွာယူကြတာပြီးတော့ကတိကုန်းရွာကမြဆာယံဇေဒီထာပနာတိုက်ကိုဂျပန်ကင်းတက်တက်ကဖောက်သွားတာဒီလိုအဖြစ်မျိုးတို့ရွာမှာအဖြစ်မခံနိုင်ဘူးကွယ်တို့ဖျားထုံကလေးမှန်မှန်တုတ်ထီတော်ကလေးမှန်မှန်ပြုတ်ပြင်းဖျားပတ်ဝန်းကျင်တန့်ရှင်းရေးမှန်မှန်လောက်ကြရင်လေကုသိုလ်ရတာပါပဲကွယ်ဤတို့
စီအာတော်ကမိတ်ကြားထားလေသည်မြည်တို့ပင်ရှိစေညောင်ရီတွန်းပွဲနှင့်ဖျားပွဲတော်တပြိုင်နက်ကျင်းပသောကဆုံလားပြည့်နှင့်မျိုးတွင်မူကားအနေနှင့်အရရမရွာသူရွာသားများပါလာရောက်တတ်ကြသဖြင့်ဇေဒီတော်ကလေးပတ်ဝန်းကျင်တွင်ကြက်ပြံမကြစီကားနေတတ်လေသည်ထိုနှစ်ကပွဲတော်သည်လေအထူးစီကား၏အောင်ပလာဗမန်ဗဆန်တို့ညီအကိုမြမေစသူတို့သည်ယကင်နှစ်များကလိုခုံပေါက်မြူးထူးကစားပျော်ရွှင်ကြခြင်းမရှိတော့ပေလူပြိုပေါက်အပြိုပေါက်ကလေးများပြီးပြီကို့အဖွဲနှင့်ကိုကြရတာဝန်ယူ၏ဝေယဝိဆာများကိုပြုတ်လုနေကြရသည်တကြီးတမီလွေစန်းရင်ကမူမြို့မှသူ့ဖခင်လက်ဆောင်ရသောဖဲကလေးပါထမိန်ကြီးတကားကားဖြင့်ကော့လန်ကော့လန်ဟိုတွားတီတွားလှုပ်လျက်အတန်တဆာဆာနှင့်လေကန်၍တာနေ၏မကြမကြဆိုတလို့လေအောင်ပလာကိုကွက်ကြည့်ကွက်ကြည့်လှုပ်၏အလကားနေရင်မျက်ဆောင်တခဲခဲလှုပ်၏အောင်ပလာကမူကို့အလုံးနှင့်ကိုမူသူ့ကိုဂရုမထားမီကို့အလုံးနှင့်ကိုဆိုရ၌မြမေအနီးတရစ်ဝဲဝဲလှုပ်ရှင်သည်လဲပါလေသည်မြမေကလည်းသူ့အနီးမှာအောင်ပလာရှိနေသည်ကိုနှစ်လိုဟန်တူပေသည်ထိုကာလမတိုင်ခင်မှာလေသူတို့၏အရှိနေမှာတိုးတက်လျက်ရှိပေသည်ရိုးတိုးရိတ်တိတ်မှသည်မိမိကိုမိမိတိုးတိုးတိတ်တိတ်နားလေတော့အစင်ဟုဆိုကြပါစို့ဒီကြားတဲ့ကပေလိဘာဆန်တို့ကလည်းဓမ္မလူငယ်တို့တဘာဝကြည်စေခြင်းခံရတော့ကြောင့်အောင်ပလာမှာလက်သီးလက်မောင်းတန်းရင်ကြည်နူးစွာရှက်ကူရှက်ကန်ဖြစ်ရတယ်လို့မြမေခမရမာလေဘာမှန်ဘာဆန်တို့ဤကြောကုန်းကိုတပုံးပုံးထူရင်ကြည်နူးကြည်နက်စွာငိုကြွေးရပေါင်းလဲမနေတော့ရှိတို့ရတွင်သူတို့သည်အလွန်ရှစ်ကြသောငယ်တငယ်ချင်းများဖြစ်ကြသည့်အလျောက်နောက်ပြောင်ကြည်စေကြသည်ကိုလည်းခွင့်လွှတ်ကြ၏ထို့အတူလွန်လွန်ကဲကဲကြည်စေမိတော့ကြောင့်ဂယုဏဒေါသဖြစ်ရခြင်းရှက်ကြောက်ရခြင်းတို့ကိုလည်းနားလည်မိကြ၏ထို့ကြောင့်ပင်လေအလုံးသဘောတူအောင်ပလာနှင့်မြမေကိုနောက်အခါမကြည်စေကြတော့ပေမြည်တို့ပင်ရှိစေအလုံးသောတငယ်ချင်းတို့သည်လူငယ်တို့တဘာဝသူတို့လက်လန်းမီယာစိတ်ကူးကလေးများဖြင့်အောင်ပလာနှင့်မြမေကိုကြိတ်ပြီးသဘောတူနေကြလေသည်တကယ်တော့မူအရှိဆိုသောအရာကိုသူတို့မသိကြသေးပါစောစောကပြောတယ်လို့လွေစန်းရင်သည်အောင်ပလာရှိရာသို့ကွက်ကြည့်ကွက်ကြည့်လှုပ်နေရမှသူအနာတွင်မြမေမရှိကဲအောင်ပလာအနီးသို့ရှင်းကပ်လာ၏ဟေ့အောင်ပလာနွင်ဒီစတိတ်ကြောင့်အလဲတန်းဆက်တက်ဖို့အခုထိမစင်စားသေးဘူးလားဒီလောက်လေးနဲ့များဟဲ့တော်ကြာနေကြီးကောင်ကြီးမားနဲ့ကျောင်းမှာဝိုင်းအရေခံနေရပါအောင်မင်းဘယ်တက်နိုင်မလဲဟာဒါပေမဲ့ပညာသင်တာရှက်စရာမရှိပါဘူးလွေစန်းရင်သည်စူးရှသောမျက်လုံးများဖြင့်အောင်ပလာကိုတရှက်ကြည့်၏ပြီးတော့ရဲတင်းစွာစကားဆိုလေသည်ဒီလိုလုပ်ပါလားငါအဖေကိုငါပြောပြမယ်နေကျောင်းဆက်တက်ရအောင်လို့ဖြစ်နိုင်မင်းမထင်ပါဘူးဟာဘာဖြစ်လို့မဖြစ်နိုင်ရမှာလဲဟနင်းကလေအဖေလောက်တွေမှာဝိုက်ကူပေါ့ဘာလေငါကပညာသင်ဖို့နင့်အိမ်မှာကြွခံရမှာလားအောင်ပလာကဒေါသတကြီးပြောလိုက်တယ်လို့လွေစန်းရင်ခမရမှာလေဝမ်းနေပက်လက်ဖြစ်သွားရှာဤငါစီတနာကိုမစော်ကားနဲ့အောင်ပလာနေအခုသူများနွားတွေကြောင်းပေးနေတာကကိုပတ်စံရတာမဟုတ်ဘူးလားခုငါပြောတာကနင့်ပညာသင်ဖို့အတွက်အဖေကြည့်ပြူအောင်လို့ပြောတာပါပညာတက်လို့ဘာလို့မှလဲဟနွားကြောင်းတက်မှထမင်းစားရတာပညာတက်တဲ့အခါနွားမကြောင်းရပဲထမင်းရတာပေါ့ဟုတ်ပါမလားဟုတ်တာပေါ့ဟာပညာတက်ရင်ကြောင်းစရာလှုပ်စားလို့ရတာပဲပြီးတော့မာစတာဂျပန်တွေစီမှာလဲအလုပ်လုပ်လို့ရတာပေါ့ဒီဂျပန်တွေနဲ့မပတ်သက်ရှင်ပါဘူးအေးပါလေမပတ်သက်ရှင်ရင်လဲရတာပဲဒါပေမဲ့ပညာတက်တာတော့မမှားဘူးပေါ့ကိုတာရင်ကြီးကိုကြည့်ပါလားပညာတက်တာတော့ဘယ်နေရာမဆိုလူဝင်ဆက်နေမဟုတ်လားအောင်ပလာစီတွေ့ဝေသွား၏လွေစန်းရင်ဤစကားများကလည်းမှန်ကန်သည်ဟုတွေးမိသွား၏ထို့ကြောင့်စင်စင်ဆာဆာနှင့်ပြန်ပြောလေသည်ငါအဖေငါအမေရဲ့တိုင်ပင်အောင်မယ်လေအေးအေးကောင်းတယ်ငါလည်းအဖေကိုပြောပြအောင်မယ်ထို့အချိန်တွင်သူတို့နဲ့မလမ်းမကန်းတို့မြမေရောက်လာသည်မြမေသည်အောင်ပလာနှင့်လွေစန်းရင်စကားလက်ဆုံကြနေသည်ကိုရက်လျက်ငေးမောကြည့်၏ဘာကြောင့်မှန်းတော့မသိဝမ်းနဲ့အားငယ်တယ်လို့မနာလိုစိတ်ကလေးလည်းဖြစ်ပေါ်လာလေသည်ထို့ကြောင့်ပင်အောင်ပလာတို့အနီးတို့မလာသေးပဲခက်လန်းလန်းတွင်ရက်နေခြင်းပင်ဖြစ်၏လွေစန်းရင်သည်မြမေကိုမြင်လိုက်သည်နှင့်မျက်နှာကလေးပြက်သွားကကဲငါသွားမယ်ဟိုမှာမြမေလာနေပြီဘာဆိုင်လို့လဲဟအောင်ပလာသည်တကယ်ပဲလွေစန်းရင်၏စကားကိုနားမလည်ပေလွေစန်းရင်ကပြုံးဆဆနှင့်လှုပ်ပြီးပြော၏တော်ကြာတမျိုးထင်နေအောင်မေဟဘာကိုလဲဟဘာကိုလဲရမှာလဲနင်းနဲ့ငါ့ကိုပေါ့ဘာဆိုင်လို့တမျိုးထင်ရမှာလဲ
အောင်မာနေနဲ့မြမေအကြောင်းငါမသိဘူးမြမှတ်လို့အောင်ပလာသည်ပြုံးပြဲပြဲနဲ့ရှက်ကိုရှက်ကန်ဖြစ်သွား၏ငါတို့ဘာမှမဖြစ်ပါဘူးဟာလွတ်စားရင်ကခိုးခိုးခိခိရေလိုက်သည်ဟောဟောစကားတွေကဇာတိပြပြီဘသူကဘာပြောနေလို့နေကဘာမှမဖြစ်ပါဘူးလို့ပြောရတာလေအောင်ပလာသည်တွားကြီးဖြဲလျက်မရေမိအောင်တတိထားပြီးရှက်ပြုံးပြုံးလိုက်၏ထို့အချိန်တွင်လွတ်စားရင်သည်လှစ်ခနဲပြေးထွက်သွားလေသည်ဒီတော့မှမြမေသည်အောင်ပလာအနီတို့ရောက်လာ၏မြမေကနှက်ခမ်းကလေးမပွင့်တပွင့်ဆူလျက်စကားဆိုလေသည်ဟိုကောင်မဘာတွေလာပြောနေတာလဲအစတွင်ရှက်နေတော့အချိန်ကြောင့်အောင်ပလာဘာပြောရမှန်းမသိတော့လေမပြောဘဲနေလေမြမေပို၍အထင်လွဲမြည်ဆိုတော့ကြောင့်လွင်ဆန်းရင်ပြောသွားသောစကားများကိုပြန်ပြောပြလေသည်မြမေကမူသူပြောတဲ့အတိုင်းဖြစ်လာရင်တော့နေအတွက်ကောင်းတာပေါ့ဒါပေမဲ့လေနေလဲတည်တဲ့အတိုင်းသူ့အဖေတကြီးကကစင်းနဲ့ကိုတရားကြီးမဟုတ်လားနောက်ပြီးတကြီးနဲ့နင့်အဖေဆိုတာကလေတဲ့ကြတာမှမဟုတ်တာဒီလူကြီးကလူတယောက်ကြောက်ထားပေးဖို့နေနေတာတာသူ့အိမ်ကစင်းငှားတွေကိုတော့ငက်တလက်ပြက်တလက်နဲ့ကျွေးထားတာမဟုတ်လားအေးလေကံတရားပေါ့ဟာဒါနဲ့ငါလာမှသူကဘာလို့ထထွက်သွားရတာလဲအောင်ပလာဒီမျက်လွာကြီးကိုရှာလျက်အာလုတ်တန်ကြီးဖြင့်တလုံးချင်းဖြေလေသည်သူနဲ့ငါကိုနင်ကတမျိုးထင်မှဆိုလို့တဲ့ဟာအောင်မဆက်ဆက်ဆုစုသူနဲ့ဘာဆိုင်လို့လဲမြမေသည်သူ့စကားမှားသွားပြီကိုသူ့ဘာသာသူတိတဖြင့်ရှက်သွေးကလေးဖျားကပအုပ်ကလေးနှီးသွားလေသည်သူနဲ့ဘာဆိုင်လို့လဲဟုသောစကားအတိတ်ပဲမှာကို့အရှိချင်းတော့တတ်ဆိုင်နေသောသဘောကိုစောင့်တီမဟုတ်ပါလားထို့ကြောင့်မျက်လွာကလေးရှာလျက်အောင်ပလာကိုမရေတရေမေးလိုက်လေ၏ငါကတမျိုးထင်ရအောင်နင်းနဲ့သူကဘာဖြစ်နေလို့လဲအောင်ပလာမျက်ကလေးစံပြားဖြစ်လျက်ဝယုံသုံးကားဖြစ်လေသည်ဘာမှမဖြစ်ပါဘူးဟာသူကသာငါနဲ့နှင့်ကိုဟိုတင်းဖြစ်နေကြပြီမဟုတ်လားလို့မေးတာဘာဟိုတင်းလဲဟာဟိုတင်းဟာငါနဲ့နှင့်ကိုဘာမှန်ဘာဆန်လို့စတယ်လို့မျိုးပေါ့မြမေသည်မျက်နာကလေးလွှဲလျက်ဒီတော့နင်ကဘာပြန်ပြောလိုက်တယ်လဲဘာမှမဖြစ်ပါဘူးလို့ပြန်ပြောလိုက်တာပေါ့ဟာအေးအေးအဲ့ဒါပဲကောင်းတယ်သူတို့ကလည်းဒီလိုပဲခဏခဏစကြတာပဲစိတ်ပြက်ပါလေစိတ်ပြက်ရင်နွားမွေးပေါ့ငါတို့ကစင်းရဲတော့နွားမမွေးနိုင်ဘူးနွားပဲကြောင်းရတယ်သူတို့ဒီပျော်ရှင်စွာရေမောလိုက်ကြလေသည်ခဏအကြာလေးအလှူမန်းတတ်ရှိရာမှမြမေဤမိမဖော်တငယ်ချင်းများကလှမ်းခေါ်တော့ကြောင့်မြမေသည်အောင်ပလအနီးမှထားလိုက်လေသည်အောင်ပလကနောက်တခါသူတို့ဒီလိုပဲခဏခဏပြောရင်ငါဘလို့ဖြေရမလဲ။အိုးနေဖြေချင်းတလို့ဖြေပေါ့ဟာငါဘလို့ဖြေချင်းနေတယ်ဆိုတာလေငါဘာသာငါမသိဘူးဟာဒီလိုဆိုလေစောစောကလိုပဲဘာမှမဖြစ်ပါဘူးလို့ဖြေလိုက်ပေါ့ဟ။အောင်ပလာသည်တက်ပြင်းရှည်ကြီးကိုရှာလိုက်ပြီးတော့မှလေးလေးကန်ကန်ကြီးပြောရှာလိုက်။အေးပါဟာအဲ့ဒီလိုဖြေတာပဲကောင်းပါလေ။မြမေသည်ပုတ်တိုးသွားသောအောင်ပလာ၏မျက်နှာကိုတစ်ချက်ကြည့်လိုက်ပြီးတလန့်ချင်းလှည့်ထွက်သွားလေသည်။ထိုနှစ်တစ်နှစ်လုံးသူတို့၏စိတ်များလှုပ်ရှားနေကြ၏။အောင်ပလာအဖို့မူထိုညတွင်ပင်သူဖခင်သည်ဂျပန်ဒေါ်လာ၏ပျောက်ကြားတက်သို့ဝင်တော့မည်ဖြစ်ကြောင်းပြောနေတဲ့ကိုကြားလိုက်ရခြင်းဖြစ်၏နောက်ထပ်စိတ်လှုပ်ရှားစရာတစ်ကြောင်းမှာဤတို့သူ့အဖေပြုတ်မှုသည့်အတွက်အိမ်ဤစားရေးတောက်ရေးတာဝန်သူ့အပေါ်ပုံကျလာတော့မည်နှင့်ဂျပန်များနှင့်အလင်းသင့်နေသောလွင်ဆန်းရင်ဖခင်တကြီးသည်သူ့ကိုကြောင်းဆက်ထားပေးဖို့နေနေတတာရန်လို၍ပင်လာနိုင်တော့မည်ဖြစ်လေသည်အောင်ပလာဤဘဝသည်ထိုနေ့မှစ၍ပင်ပြောင်းလဲရတော့မည်တကားအောင်ပလာဤဖခင်နှင့်ကိုသားတင်တို့ရွာမှပျောက်ဆုံးသွားပြီးနောက်တယောက်စကားတယောက်နာပြီတုံးရမြောက်တော်နေတွင်ကြမှာတကြီးနာတို့ပေါက်ကြလေသည်တကြီးသည်လွန်စွာစိတ်ဆိုးလျက်နောက်တနေ့ပါပြီဂျပန်များစကန်းရှရာရွာတွေရာတို့အကြောင်းကြားစာတစောင်ရေးပြီးသူ့တပည့်များကိုလွှတ်လိုက်လေသည်ထို့နောက်တနေ့တွင်ဂျပန်၃-၄ယောက်နှင့်အတူဂျပန်စကားပြတ်များဂျပန်အလိုတော်ရှိများရွာတို့ရောက်ရှိလာလေသည်တကြီးအိမ်တွင်ခိတ္တဆွေးနွေးကြပြီးနောက်မြမေတို့အိမ်တို့အရင်ဝင်ရောက်လာကြ၏မြမေဤဖခင်နှင့်မိခင်ကိုအမျိုးမျိုးရိုက်နှက်စစ်ဆေးကြသည်တို့ရာတွင်သူတို့လိုချင်သောအဖြေကိုကတလုံးတပါးမှမရအသက်ရွယ်ကြီးရင်ပြီဖြစ်သောမြမေဤမိခင်တို့မှာတစ်ချက်တစ်ချက်ရယုံဖြင့်ခွေလဲသွားကြရရှာသည်မြမေမာမူကကြောက်လွန်းသဖြင့်ဆရာတော်ကျောင်းသို့တွားရောက်ပုန်းနေစေရသည်ဂျပန်တို့သည်အောင်ပလာတို့အိမ်ဘက်သို့ကူးလာပြန်သည်ရွာထဲသို့ဂျပန်များဝင်လာစားကပင်ဒီကိစ္စနှင့်ပတ်သက်မည်ကိုသိကြသဖြင့်လူကြီးတူမများသည်အောင်ပလာကိုလည်းရှောင်နေရန်ပြောကြသည်ဤတို့ရာတွင်
အိမ်မှာအမေတယောက်တည်းမထားခဲ့နိုင်တော့ကြောင်းဂျပန်များကအောင်ပလရင်ဆိုင်လေသည်ပထမတွင်အဘိုးလက်ထက်ကထားခဲ့သောငှက်ကြီးတောင်ဓာတ်ကိုနေရန်တွင်အသာထောင်ထားခဲ့သေး၍အမေကရာဇဝတ်အိုဒုံးနဲ့ထိုးဆိုသလိုဖြစ်မိတဲ့ကြောင်းဖခင်အတွက်ဆ၍ရံမီးပွားနိုင်သည့်တကြောင်းတို့ကြောင့်အောင်ပလကိုဖြောင်းဖျက်ထားရသည်ဂျပန်တို့ရောက်လာသည်ဂျပန်များအပေါ်မျက်နှလုံးမျက်နှာရှိသလောက်ကိုယ်အရှင်းချင်းကိုမန်မဲကျိမ်းပေါင်းတတ်သောဂျပန်ဝတ်စုံဝတ်ထားသည့်ဗမာလူကြီးတစ်ယောက်ကစတင်စစ်ဆေးလေသည်မင်းဖေဘယ်မှာလဲကျွန်တော်တို့မသိဘူးသူပြောက်သွားတာဘလောက်ကြာပြီလဲလေးရက်လောက်ရှိသွားပြီထိုလူကြီးသည်အမေဘက်သို့လှည့်လိုက်သည်ခမည်းကြီးကတွားကန်ဤဘာမှသွားသေးတယ်လဲဘာမှမမှားပါဘူးမစတာကြီးရဲ့မလိမ်နဲ့တော့အဖွားကြီးဖျားပေးပေးကြမ်းပေးပေးပါရှင်သူတောခုသွားတယ်မဟုတ်လားမဟုတ်ပါဘူးရှင်ဟဲဟဲမဟုတ်မှန်းတော့သိရပဲလားအဖွားကြီးရဲ့ဘဲကိုထွက်သွားမှန်းကိုမသိတာပါရှင်ဒါဆိုရင်တောခုတာပဲဖြစ်မှာပေါ့အောင်မလသည်စကားကိုကိုယ့်ဘက်မပါပါအောင်ပြောနေတော့ထိုလူကြီးကိုမချေမနှက်ဖြစ်သွားသည်အိမ်ကပျောက်သွားတိုင်းတောခုတာဖြစ်ရမလားဗျထိုလူကြီးသည်အောင်မလဘက်သို့ဒေါသတကြီးလှဲ့ကြည့်လိုက်၍တောခုစရာမလိုပါဘူးကျုပ်ကတောသားပဲဟာဘာမပြောညာမပြောနေအောင်မလနှထင်ပေါ်သို့လက်ဝါးဆောင်တစ်ချက်ကြလာသည်ထူပူသွားခြင်းနှင့်အတူငှက်ကြီးတောင်ဓာတ်ကိုပြေးဆွဲမီကြံသေးသည်အမေမျက်နှာကြောင့်သာအောက်ဤတီးခံလိုက်ရလေသည်ထိုလူကြီးကဆက်လက်စစ်ဆေးတော်လေဘာမှရေရေရာမသိရတော့ကြောင်းအောင်ပလကိုရိုက်နှက်ကန်ကြောက်ပြီးအောက်ပါစကားများကိုပြောဆိုလျက်ရွာမှပြန်ထွက်သွားကြသည်အလုံးမှတ်ထားကြအဲ့ဒီလူနှစ်ယောက်ရွာကိုဝင်နေဆိုရင်ဝိုင်းဖမ်းပြီးတကြီးအိမ်ကိုပို့စွငွေပေးမယ်အိမ်မှာလက်ခံထားတဲ့လူရှိရင်ဒီရွာလေကောင်မှအသေးပြစ်တတ်မယ်ဒါပဲဖူးယောင်နေတော့အောင်ပလာဤမျက်နာကိုတယုတယကန်ကြည့်နေတော့မြမေဤမျက်နာကလေးတီလေမျက်ရည်ဆက်လက်နှင့်ဖြစ်နေပါသည်ထို့ကြောင့်လူကြီးတွေကပြောတာနင်းတနေရရမှာသွားပုံးနေပါလို့အိုးဘာလို့ပုံးရမှာလဲပုံးနေရင်အမေကိုသူတို့ပို့ပြီးနှိပ်ဆက်မှာပေါ့ငါလည်းအွယ်ရောက်နေပြီပဲငါပါအဖေနဲ့အတူလိုက်သွားပြီလို့ထင်ကြမှာပေါ့အေးဟဲငါအဖေနဲ့အမေလည်းအရိုက်ခံရတယ်ငါတော့ဆရာတော်ကျောင်းမှာသွားပုံနေလို့တက်တာသွားတာအေးနေဆိုရင်ရရုံမကဘူးတခါတည်းဆွဲခေါ်သွားမှာတိလားအောင်ပလာဤစကားကြောင့်မြမေကလေးမှာရှက်သွေးဖြာသွားရ၏အောင်ပလာမှလည်းမိမိစကားပြောရိုင်းသွားသည်ကိုစိတ်မကောင်းဖြစ်မိလေသည်တကယ်တော့မူဂျပန်အလိုတော်ရှိကမတရားနှိပ်ဆက်သွားခြင်းကိုယဉ်ထုမနာဖြစ်လွန်၍သာဤတို့နင်းနင်းတီးတီးပြင်းပြင်းထန်ထန်ပြောမိခြင်းဖြစ်သည်မြမေသည်ရှက်သွေးဖြာနေရမှာတစုံတရာကိုတွေးတော်ထိတ်လန့်သွားသလိုတက်ပြင်းကလေးရှလိုက်သည်အေးဟဲငါတော့မတွေးဝင့်အောင်ပဲမြမီတဖန်ပြန်၍ရှက်သွားပြန်ဤဟုတ်တာပဲသူတို့နှစ်ယောက်သည်ဂျပန်လက်ထဲသို့မြမီရောက်သွားလင်ဘာဖြစ်သွားနိုင်သည်ကိုစိုးရိမ်နေကြသည်မဟုတ်လားထို့သို့စိုးရိမ်ခြင်းသည်မြမီဘာဖြစ်သွားမည်ကိုစိုးရိမ်ခြင်းဖြစ်ပါသည်ရှင်းပါသည်မြမီအဖျက်စီးခံရမည်မှာတေချာနေသည်မဟုတ်လားကောင်းပြီထို့သို့ဖြည့်စည်းခံရခြင်းဆိုသည်မှာတဦးနှင့်တဦးဘယ်အဆင့်ထိစိတ်ကူးယဉ်ထားကြမှန်းတိတာနိုင်သည်မဟုတ်ပါလားဒါကအရေးမကြီးဘူးဒီဂျပန်တွေခဏခဏလာနေရင်ဘယ်နဲ့လုံမလဲဟဲ့ဘယ်နဲ့လုံမလဲပေဖြစ်တုံးတော့ငုံခံယုံပေါ့တူဖြစ်လာတဲ့တနေ့မှာပြန်ထုယုံရှိတာပဲငါအဖေကပြောတယ်ဒီဂျပန်တွေဟာနှစ်မကြာခင်မှာစစ်ရှုံးပြီးဒုနိုင်ငံကပြန်ထွက်ပြေးရမှာပဲတဲ့ဂျပန်ကြီးထွက်သွားရင်ဘယ်သူတွေကဝင်လာအောင်မလဲမသိဘူးနော်ဘသူမှမလာနိုင်တော့ပါဘူးဟာလာရင်လေခုလိုပဲတို့ကဆက်ပြီးတော်လန်ရမှာပေါ့ဒါဟာတို့ဗမာရဲ့တမိုင်းနဲ့ငါအဖေကပြောတယ်မြမေသည်အောင်ပလာကိုလေးစားသောမျက်လုံးများဖြင့်ကြည့်လိုက်လေသည်အောင်ပလာကမူအန်ကိုတင်းတင်းကျိတ်လျက်တမျောတခေါ်ကြီးကြည့်နေလေသည်မြမေသည်နန်းနှွေးကြက်ထုပ်ကိုပေါင်းအုပ်ပေါ်မှယူ၍အောင်ပလာ၏မျက်နှာရှိဒဏ်ရာများကိုတို့ပေးနေသည်အောင်ပလာသည်မျက်နှာမပြတ်ကျိတ်မိတ်ခံ၏နေကြည့်လာရင်နေအဖေလိုပဲတော်လန်ရေးတဲ့ဝင်ပါလားအေးငါအွယ်ရောက်လို့မှတော်လန်ရေးမပြီးရင်တော့အဖေနောက်ကိုလိုက်ရမှာပဲရန်သူကိုအချိန်မရွေးတွေ့နိုင်တယ်လို့မိတ်ဆွေကိုလည်းအချိန်မရွေးတွေ့နိုင်ပါလေဟာအင်းနင်လဲစကကြီးစကကြယ်တွေတော်တော်တက်နေပြီပဲဟုတ်တယ်ငါဘာသာငါတက်တာမဟုတ်ဘူးနေအကိုကြီးကိုတာတင်ရဲ့ဆုံးမစကားတွေနားထောင်ရင်တဖြည်းဖြည်းတက်လာတာသူတို့နှစ်ယောက်ဒီတခြားတစ်ပါးသောစကားများကိုဆက်လက်ပြောဆိုနေကြ၍ခဏအကြာတွင်မြမေသည်အိမ်ပြန်တော့မည်ဟုမတ်တက်ရက်လိုက်လေသည်ငါပြန်တော့မယ်နော်အိမ်မှာအလုပ်ရှိလို့လားအလုပ်တော့မရှိပါဘူးဟာဒါပေမဲ့ဒီအိမ်မှာလဲနင့်အမေလဲမရှိဘူးတော်နေသူများတွေမြင်ရင်မကောင်းဘူး
အောင်ပလာသည်တစုံတရာကိုတရိယာသွားသလိုပြုံးလိုက်၏။မြမေသည်အိမ်ပေါ်မှလက်ခနဲ့ပြေးဆင်းသွားလေသည်။အောင်ပလာကလမ်း၍အော်မေသည်။နင့်ကိုသူတို့တွေစကြသေးလား။ဟင်အေး။သူတို့စကြသေးလား။ဟင်အေးနေပင်အောင်ပလာနှင့်မြမေတို့သည်သူတို့အရှိရေးကိုမယောင်မလဲလုံနေခဲ့ကြလေသည်။တစ်ဖက်ကလည်းမြမေသည်လေတော်ဆင်းရ၏။ဘိုင်းငင်ရ၏။အောင်ပလာမှလည်းလေဆင်းရ၏။နွားချောင်းရ၏။ပြီးတော့တန်ငါလေးစားရဖို့အတွက် ချိုးထောင်ရ၏ဖားရရ၏သူတို့သည်တခါတရံတွင်တော့တွားလေသူတော်လာရေးသမားကြီးနှစ်ဦးကိုတတိတယရှိနေကြသည်ထိုလူကြီးနှစ်ယောက်သည်ယခုအခါဘဲစီရောက်နေကြပြီနီဂျပန်တက်၍တေးပြီလောတွေး၍ကလေးလွန်းလွမ်းနေကြသည်ဆရာတော်ကြောင်းဝင်းအတွင်မှရောင်ပင်ကြီးများအောက်တွင်စုံမိကြတော့အခါမြမေသည်သူ့အကူကိုလွမ်းသဖြင့်ငိုဤထိုအခါအံပလာကလျှော့လေသည်လျှော့သည်ဆိုရ၌ပခုံးကလေးကိုပေးပြီး ပုတ္တကာလျှော့ရသည်မျိုးမဟုတ်ပါတရှက်ရှက်ငိုနေသောမြမေဤရှေ့တလန်အကွာလောက်တွင်ထိုင်လျက်နင်ကလည်းမငိုပါနဲ့ဟာနင်ငိုတော့ငါပါလို့ရမှာမသိဘူးဟူ၍သာတတွတ်ပြောနေခြင်းမျိုးဖြစ်လေသည်ဒီလိုနှင့်လျှောက်လာမြကြာသွားခဲ့လေသည်ထို့အတော်တွင်ဂျပန်များနှင့်အလိုတော်ရှိမြာတုံးလေး၅ခေါက်မြရောက်လာကြသည်ဤသို့တော်အံပလာတစ်ချိန်သာအရိုက်ခံခဲ့ရ၏မတိတဲ့လူကိုအတင်းတိခိုင်းနေလို့ဘယ်နဲ့လို့ရမလဲ
ပဲကြောင့်ဆိုတော့ထိုနှစ်ညကပင်လင်သူ့ဖခင်နှင့်ကိုတာရင်ကြီးတို့ရွာနောက်ပြီးစီယုံမှတိတ်တဆိတ်ဝင်လာ၍ကိုမိသားစုနှင့်ကိုတဏှာကြီးမြခိုးကြောင့်ခိုးဝတ်စကားပြောလိုက်ရသောကြောင့်ဖြစ်၏ထိုညတီကအောင်ပလနှင့်မြမေတို့အဖို့ပြောစရာအကောင်းဆုံးညများပေသည်တော်လည်းဤသမားကြီးနှစ်ယောက်တို့သည်ပိန်နီနေကြရှာသည်တို့တော့သူတို့မျက်လုံးများကတောက်ပြောင်နေစေပင်သူတို့သည်မိသားစုများအားကျမ်းမာရေးစားတောက်ရေးကိုမေးမ
ကျွန်တော်တို့ရဲ့ရခုကဲ့သို့ပျောက်ကြားစနစ်ဖြင့်တိုက်ခိုက်နေရသေးကြောင်းတို့ရတွင်အတန်အသင့်အောင်မြင်နေကြောင်းများကိုပြောဆိုပြီးနောက်နှုတ်ဆက်ပြန်သွားခဲ့ကြ၏နောက်တစ်နေ့နေ့လယ်တွင်အောင်ဗလာနှင့်မြားမီတို့သည်မြားကအဖြစ်အပျက်ကိုရေပတ်မဝင်အောင်အားရပါရပြောမိနေကြလေသည်အေးဒီစကားတွေကိုတခြားတယောက်စီရောင်းလို့မှမရောက်စေနဲ့နော်ငါတိပါတယ်ဟဲ့အောင်ဗလာသည်စောစောက တက်တွက်ကြွကြွပြောခဲ့တော့အမူအရာများကိုပြောင်းလဲလိုက်ပြီးမရှုံမရှင်းမျက်နှာဖြင့်မြမေကိုရီဝေစွာကြည့်လိုက်လေသည်နင့်ကိုသူတို့စကြသေးလားဟေးအေးကောင်းနေကောင်းနေနှုတ်နေစမ်းမအောင်အောင်ပလာရဲ့နင့်ကဘာကြောင့်ဒါကိုပဲခဏခဏမေးနေရတာလဲသူတို့ကငါ့ကိုခဏခဏမေးတကူဟာဒီတော့ငါလဲစိတ်ထူလာတာပေါ့မြမေသည်အောင်ပလာကိုရှစ်ဖွဲကောင်းတော့မျက်စောင်တစ်ချက်ထူလိုက်၏အေးဒီတစ်ခါမေးရင်ပြောလိုက်ဖြစ်နေတယ
ကိုဟငါမပြောရဲဘူးဟမပြောရရင်ဘာကြောင့်ဒီစကားပဲလာလာစနေရတာလဲငါလဲမသိတော့ဘူးဟာဒီလိုနင့်တာသူတို့နှစ်ဦးတီရောင်ရှာရှာနဲ့နေခဲ့ကြပြန်လေသည်အောင်ပလာသည်ခင်တန်းအဆက်ရှိကမုန်းကြုံနောက်ွယ်မှာအလျားမောက်၍ရှောင်းမြောင်းနေသည်ဒီမနက်ခင်တခင်လုံးတူထောင်ထားသောကြောက်ွယ်အနီတို့ဂျုံးငတ်တကောင်တလီမပင်မလာသေးရှိ ဒီနေ့လက်ကူမကောင်းဘူးနတ်မလိုက်ဘူးဆိုတာဒါပဲနေမှာပဲဤတို့လင်တယောက်တည်းတောက်တစ်ခေါက်ခေါက်နဲ့ဖြစ်နေသည်နေသည်ထန်တပြားကြော်၍တွားလေပြီထိုအချိန်တွင်သူဤနောက်ကျော်ဘက်မှအရေးတကြီးအော်လိုက်တော့မြမေကြီးအော်တန်ကိုကြားလိုက်ရသည်အောင်ပလာအောင်ပလာအောင်ပလာသည်ဒေါသဖြစ်သွားသည်သူရှိတော့မြမေပင်ဖြစ်လင့်ကစားခုလိုအသက်ရှူတမ်းပင်ထိမ ့်သိမ့်ပြီးလောက်ရတော့ဂျိုးထောင်သည်အလုတ်တွင်မြမေဤအတ
Machinato, Mialon Pile, Tila Midi, Miabe Gamu, Ambalai Amuyago, Kayu Matashi, Didi Janito, Napuma, Shimiago, Lapiampi, Kabiagati, Tolaye, Bazakali, Hasi Hasine, Amodago, Pinedi, Bale Miami, Ambalai, Nossa Amigo, Miami di, Yoti Pinai Deshi, Saga, Pionaila, Amoma Bi Didi, Ni Atu, Pega Savi, Papioya Mangule, Senza Nishadi, Pioliha, Ambalaga, Tayui or Lightoma, Sakane, Tongduabi, Ni Ami, Ni Ami, Ba, Na Ami, Ba, Papilule, Papi Mano Matibu, Siaro Changa Apien, E Leoyo, Mure, Mure Subi, Pieledo Rabede, Ambaladi, Yami Salat Piosumi Sagamiago, Lil Yu Sugar, Tu Chao Nido, Jabokli,
tan long lu, yua ba si tu, ta hong lu, bi la ke li ro di, ang ba la yi se di, yao ya ka ne yi, tu ta ta ne te ku, a me ta song ta ya to, we de na pi la le mi hu, be dong ga mia, ma sin sa ke pu shi, pa ta ma u zong o che, pi ti ni a tu, so yin se di, a tai sa ma shi, ji ma ne le di, ba pi ta mia ba le hu to, me kong gu da, tu ba da, bi ni yin ga, a chen chen, me ni mi di, tu tua la ne ja, nua chao ne ja, โจถองเนจะลั้นจ้องปอมาเป็นเลยเผี่ยวๆผิวๆไม่ปี้ล้วနိုင်เบ้ဖြစ်နေดีตุ้ยปี้อ้าโกเลยตุบาตุไม่จีนแน่ชิยัวไถตุยောက်ลายปี้อ้าโกหม่นไลดีเมษิโกไอ้ชิยาอะยัดตุจีไลดีอ่องบละคลุ่ดไตเลเลดีบาเน่บะลูต่ายล้วยเลมาไม่ติดตอเลดูกองสับเพียงๆผิดตัวจีนเน่ชิจีนเวตะโบต่ายสีมาญักคะเน่ผิดดีโกดาตริถามิดีสับเพียงมีหุถ่าไลตออะคา ထိုရှိခြင်းဝိတဘုတ်တိုင်မှာအောင်တတ်တတ်ဖြစ်နေတော့ကြောင့်ထော့နေထော့နေဖြစ်နေလေသည်တဆက်ထဲမှာပင်နမိတ်ဟုတောသူတောင်းသားတဘာဝယုံကြည်မှုနှင့်အတူအောင်ပလိုက်နှုတ်မှကျေလောင်သောအတန်နှက်ကြီးတစ်ခုထွက်ပေါ်လာသည်အမေအဆက်မပြတ်အော်ရင်အောင်ပလအိမ်တို့ပြေးလေသည်ဝင်းဝါတို့ရောက်လင်ပြီမလို့အပ်ပေလျက်အမိတ်ဩစာပေးလိပေးထားရှိသောဒေါ်အမအီးအတန်ကိုစီကနေကြားလိုက်ရလေသည်ရွာတွင် ဘဲအိမ်အလှူရှိသည်နီညအိမ်ညနေရှက်ပြုတ်ရမလားဒေါ်အမအစင်သည်ဘဲအိမ်မှာမင်္ဂလာဆောင်ရှိသည်ကောင်းကျင်းပေါင်းပေါင်းဖို့ရာဒေါ်အမအစင်သည်ဘဲအိမ်မှာဘာတွေဖြစ်ဖြစ်ထစ်ခနဲဆိုဒေါ်အမရောက်နေနေပြီဘဲအိမ်မှာအတူပါရှိသည်နီအောင်မလေးအပါလေးနှင့်စိုင်းတီမစိုင်းတီအပါသာဒေါ်အမငိုပြီးသားဖြစ်နေသည်ခုဒေါ်အမကြီးကျေလောင်သောငိုတန်ကိုအောင်ပလကြားရပြီဒေါ်အမကြီးလောက်ရမှန်သမျှကိုအမြဲတ
la thu lai de lu khan sa lai ya ba ro di ti bi a me song bi go a me song bi ti nau pai dui aw ma la ya du tat le yi do ma ho bwe du de khu do bian le yi nwa chang da a pi phong yi chang da hu do bwe de sait that man ya chi chin phit le di myama lu myo do ni thai do chi ywa mya di a mya a phi ni sat ya swe myo ta chin su paung ni thai ya mi ta su de ta ka le mya phit le phit ta shi ba di taung ba ain ga dwe le phit le မြတ်ဖတ်အိမ်ကဗာကြီးအိမ်ဖြစ်နေတတ်၏စသည်ဖြင့်ရွာတရွာတည်ပြီးဆိုလေဆွေမျိုးသားချင်းများစုပေါင်းနေထိုင်တတ်ကြသည်သာများပြားတတ်လေသည်မြို့ကြီးပြကြီးများတွင်တကောင်ကျွက်ဟုသောဆွေရိုးစကားရှိတတ်တော်လေတောလက်ကြီးရွာများတွင်တကောင်ကျွက်တမျက်နာဟု၍အလွန်မတန်မှရှားပါတတ်လေသည်စောစောကပြောသလိုရွာတရွာတည်မိပြီဟေးဆိုသည်နှင့်ဆွေမျိုးသားချင်းဟု၍ပါလာရစမြဲဖြစ်တော်ကြောင်းပင်ဖြစ်၏အစကမရှိသည့်တိုင်အောင်ရွာအရှိကဖိုးကျွက်နေရွာအနောက်ကမိဖာညားကြလေတည်းဆိုလင်ပင်ဆွေမျိုးဟု၍ဖြစ်လာရသည်မဟုတ်ပါလားသို့တော်အံပလအဖြစ်မူဒီရွာမှာတကောင်ကျွက်မှတကယ်ကိုတကောင်ကျွက်ဖြစ်နေရသည်သူမှာဆွေမျိုးသားချင်းဟု၍လုံးဝမရှိရှေဆွေမျိုးသားချင်းဟု၍မရှိရှာသောတကောင်ကျွက်များ၏အာကိုရာအနေဖြင့်ယဉ်ကျေးမှုအစဉ်လာအရာဖုန်ကြီးเจ้าများသာရှိနေသည်ဖြစ်ရာအံပလသည်လေအမေတေသောအခါဖုန်ကြီးကြောင့်သာဖြစ်လာရပြန်သည်မှာမဆန်းတော့ပါရှိတို့ရာတွင်အောင်မလာ၏ဘဝအောက်တန်းမကျခဲ့ပါရှိဆရာတော်သည်လောကုတ္တရာရေးရာတာမကလောကီရေးရာအပါဝင်ဖြစ်သောအမျိုးသားရေးစိတ်သက်အလွန်ကြီးမားသူဖြစ်လေရာအောင်မလာ၏ဖခင်အသက်သွင်းပေးခဲ့သောဖက်စစ်တော်လန်ရေးနေရှက်စန့်ကျင်ရေးစိတ်သက်များသည်ဆရာတော်၏အချောသက်ကင်တွယ်ပေးမှုကြောင့်ပုံမို့၍တောက်ပြောင်လာခဲ့ရပြီတော်သည်ဆရာတော်သည်အောင်ပလာကိုများစွာရှ िख င်တနာတော်မူ၏သည်ဖုန်ကြီးကျောင်းစာအပြင်အတန်းကျောင်းစာများကိုပါတင်ကြားပို့ရှာပေ၏အချိန်အားရတိုင်းလေနိုင်ငံ၏တမိုင်းကြောင့်စသောတိုးတက်ရေးသင်ခန်းစာများကိုပို့ရှာတော်မူ၏သည်ဒီအပြင်ကပ္ပယကြီးထံမှလည်းတိုင်းစသောကိုခန့်ပညာရပ်များကိုတင်ကြားတက်မြောက်ခွင့်ရခဲ့လေသည်ဆရာတော်ကျောင်းမှနေရစဉ်အတွင်တစ်ခါတစ်ခါတော့လေပို့ရှာရှာတွေးမိသေးသည်ခုလိုတကူရေးတကာရဖုန်ကြီးကျောင်းသားဘဝနှင့်ထင်ရမြင်ရလုံနေရသည်မှာမိသားစုနှင့်ထွေထွေနွေ့နွေ့နေရသည်ထက်လွတ်လပ်ပျော်ရွှင်ပွဲကောင်းသည်ဟု၍မှန်တော့လေမှန်တင်သလောက်မှန်၏ဖုန်ကြီးကျောင်းသားဘဝနှင့်နေရသောကာလဝေလောကီရေးရာတာဝန်ဟု၍သူမှမရှိဆရာတော်ဤဝေယဝိဆကိစ္စပြည်လင်သူမှအားလက်ရှိန်များစွာရှိသည်တခုပဲဂျိုးငတ်ထောင်ခြင်းဒီဟုသောသူဝါဒနာကိုတော့စွန့်လိုက်ရသည်ဆရာတော်ကခွင့်မပြုလောကီသားမို့သူ့အသက်တက်တင်ကြရဲဆိုတာ
nga na le ba de da ba me a pye me de atat ko tat tha ro nga ma lu la bu ta mi ya lai me hu sia ro ga song ma ro mu di sia ro yi saka di ti khan chin ti la ko ma nai nin te goun do loki da mya pi pi a pye shi do tu yi atat ko tat shin le tat ni ja di mu na le mu shi han ko pya le di kaung mi a pye shi do tu hu di a be ni ha တိုင်းပြည်နဲ့လူမျိုးတစ်ခုလုံးအတွက်အသက်အိုးအိမ်စီးစိမ်ရှမ်းတာကိုထိခိုက်စေတဲ့စစ်ဘလူနဲ့ရှက်ဖက်စစ်တွေကိုတော့တတ်သိရင်တတ်ရမှာပေါ့ကွာဟုကပ္ပယကြီးကအတိတ်ပဲဖွင့်ဆိုပြန်သည်။အောင်မလသည်ဆရာတော်ကြောင်းမဆ၍အတိညာဖွင့်ဖြိုးစပြုသည်ဟုဆိုကဆိုနိုင်ပေသည်တကား။မြမေနှင့်ကကင်းကွာသည်ထက်ကင်းကွာစပြုလာခရရှာသည်။အထူးသဖြင့်အောင်မလသည်လည်းတပုံဤတာမြမေသည်လည်းတပုံဤနှမမှုတဘူးတွဲတွဲအနေများလေပို့၍လူသူအထင်ခံရမည်မဟုတ်ပါလားဒီအတွက်ဖွင့်မပြောရပါပဲလျက်နှစ်ဦးသဘောတူကင်းကွာနေကြရသည်ဟုဆိုရပေမည်တခါတရံဆရာတော်ကျောင်းသို့မြမေတယောက်စွန့်ဖို့ရောက်လာမှသာနှစ်ဦးသားဆုံတွေ့ဖြစ်ကြလေသည်ဒါတောင်အောင်ပလတ်နွားကျောင်းတွားနေရချိန်နှင့်ကြုံနေမဆုံဖြစ်ကြပြန်ပါဘဝဆိုတဲ့အရာရဲ့အတိတ်ပဲဟာမင်းလိုနွားကျောင်းသားဖုန်ကြီးကျောင်းသားမပြောနဲ့ငါလိုတရားဓမ္မကိုသာအစစ်တစိုက်ရှာဖွေနေတဲ့ဘုန်းကြီးယဟန်တပါးတော်မှရေးရေးသိတယ်ဆိုုံရှိသေးတာကလားအောင်ဗလာရဲ့ဆရာတော်ကမိတ်ဆိုဘူးပြန်သည်မှန်ကန်လှပါ၏ဖေယားအောင်ဗလာသည်ဘဝဆိုသောအရာ၏အတိတ်ပဲကိုကောင်းစွာနားမလည်ခင်ပါပြီဘဝ၏အလက်အပြောင်းများစွာကိုခံရသည်မှာဆုံးခန်းတိုင်သည်မရှိတော့ရှိဘဝသည်သူ့အားအမျိုးမျိုးသောပညတ်ကိုပေးလေ၏အကုသို့ကုသို့ဤနှမျိုးသည်အလုံးအရင်းနဲ့ဝင်ရောက်တိုက်ခိုက်တတ်သောတဘာဝရှိမှန်သိကြပါလိမ့်မည်။အောင်ပလအဖို့ရာအကုတို့လည်းအလုံးအရင်းနဲ့ဝင်ရောက်လာပါတော့သည်။ခွေးလီခွေးလင်းဟုအများကသမုတ်ကြသောမြမခွေးများသည်အလွန်တစ္ဆာရှိတတ်ကြလေသည်။အရှားကိုမကြည့်ကြပါနှင့်။ဒီမနက်တရွာလုံးရှိခွေးများစုပေါင်းကရွာထိပ်စီမှဝိုင်းဝန်းဟိန်ဟောက်နေတံများကြားနေရခြင်းကိုသာကြည်ပါတော့။ခွေးတို့ကအရင်ခါများကလိုမိမိတခင်အိမ်ဝင်းအနီးတို့လူစိမ့်သူစိမ့်ရှင်းကပ်လာသောအခါမှာပတ်သက်ရာခွေးများကဟောင်ခြင်းမဟုတ်ဘဲခွေးတို့ကြီးတအုပ်လုံးစီစီယုံယုံနဲ့ဟစ်အော်ဟိမ့်ဟောင်နေခြင်းဖြစ်သည်ဒါဆိုရင်တေချာပြီရွာတို့ဂျပန်များဝင်လာကြပြီဖက်စစ်ဂျပန်များကိုလူမမဟုတ်ခွေးများကပင်မုန်းကြသည်တကားအောင်မလာတို့ရွာကလေးသည်တစ္ဆာရှိသောဗမာခွေးများ၏လှုံ့ဆော်မှုကြောင့်လှုပ်လှုပ်ရွရွဖြစ်သွားသည်ပြို့ပြို့ရွရွမိန်းကလေးတို့သည်ဂျပန်ဤရန်ကိုကြောက်သည်ဖြင့်လွတ်ရာသို့ရှောင်းတိန်ပြေးလွှားကြသည်မြမေတယောက်သည်လည်းသူ့အတွက်လွတ်ရာကျွတ်ရာဟုထင်သောရွာဦးเจ้าစီတို့ခင်နန်းကလေးကိုဖျက်၍ပြေးခဲ့သည်မြမေဤအတွင်းရန်သူဟူသည်မတို့ဤလွတ်ငိမ့်ရှမ်းတာရသည်ရွာဦးเจ้าမှာသာရှိသည်ဟုစွဲမှတ်ထားခဲ့သည်ပြီးတော့ရွာဦးเจ้าမှာအောင်ပလာရှိသည်မဟုတ်ပါလားကြံခတ်ဝယုံတန်းများကာယံထားသောဆရာတော်เจ้าပရဝံအတွင်တိုးဝင်လိုက်မိပြီဆိုလေလောကကြီးသည်ငြိမ်းချမ်းသွားတဲ့ကဲ့သို့ရှိလေသည်ဟုမြမေထင်သည်စိတ်သွားတိုင်းကိုပါပြီးကြောက်စိတ်ဖြင့်အာကိုတွေ့ပြီးခဲ့ရသောမြမေသည်ရွာသူရွာသားတို့အတွက်ဆရာတော်ကအဟောတုခံဒါနပြုထားသောတနည်းအားဖြင့်လူတလောက်ဆွတ်ယူစားတောက်ခွင့်ပေးထားသောမယမ်းမင်ကြီးအောက်တွင်ရှေပြက်လက်ပြက်ထိုင်ရှလိုက်ရှာသည်အမောဆုလာသူတို့တဘာဝအတိုင်းတစုံတရာဟေ့အော်ပြောဖို့ရန်မတက်နိုင်ပဲရှိနေစင်ပါပြီ။ဆရာတော်ဤတင်ကန်းပြည့်ခရာများကိုတန့်ရှင်းရင်းပြုလုပ်ရန်အတွက်တထုပ်တပိုးကြီးထမ်းရင်းကျောင်းပေါ်မှဆင်းလာသောအောင်မလကိုမြင်လိုက်ရလေသည်။အောင်မလသည်ဘာမှမထူးခြားသလိုပြုံးပြလိုက်၏။ထို့နောက်ဆရာတော်ဤပစ္စည်းများကိုနေပူချိန်ရရှိရာကျောင်းအရှိကပြင်ပေါ်တွင်ဖြန့်တင်ထားပြီးမြမေအထံသို့အေးအေးဆေးဆေးဖြင့်လျှောက်လာခဲ့လေသည်။ဟဲ့မြမေနင်ဘာဖြစ်လာတာလဲအမောတကောနဲ့မြမေရုတ်တရက်ပြန်မဖြေနိုင်အသက်ကိုယ်သာဝအောင်ရှူနေရသည်အောင်ပလာသည်မြမေနှင့်မျက်နှာရှင်းဆိုင်တွင်တင်မြင်ရှိထိုင်လိုက်သည်ပြောပါဦးဟနေပါဖြစ်လာတယ်လေဟိုဟိုမှာဟိုမှာရွာထဲမှာဘာဖြစ်လို့လဲဂျပန်တွင်ဂျပန်တွင်ရောက်နေတယ်ဟင်အောင်ပလာသည်ပြောပြောဆိုဆိုပြီးမြမေ၏လက်ကဝတ်ကလေးကိုဆက်ခနဲကင်လိုက်ရင်ဆရာတော်ရှိရာကျောင်းမကြီးစီတို့ဆွဲခေါ်သွားသည်ကိုဘာသာကိုပြေးလာရစဉ်ကရှေနိုင်လက်နိုင်ရှိပါလျက်ကဲနဲ့ယခုသူ့လက်ကလေးကိုအောင်ပလာကကြစ်ကြစ်ပါအောင်ဆုပ်ဆွဲပြီးရှေကပြေးသွားသောအခါရှိသမျှအားများကုန်ခန်းသွားသလိုဖြစ်ပြီးတရွတ်တိုက်ပါသွားလေသည်
Mimetaru Tabawa Bebe. Siarogu a chu chow Piopia Lito Aka, Siaroga, Kapiajigo, Lanko Libi, Gai, Kalidu Nea, Tune Lightwabi, Chaoka, Pisidu Tari Akanema, Bonija, Digauni Lai, Nati Shime, Tabero cannot watch in a pia, Ambaladi, Soraga Dalidi, He, Napiora Losa, Nemale, Nempine Patabi, Japanuga, Maluin Maludulu, Lonely Oma, Gai Gai, Twaja, Twaja. Truity, Siaro, New Jati Atai. Jaoshi, Pisimia Taya, a country, Pony Lajadi. Dangane, Dangane Mido, Tanata, Linga Jetti, Yuale Sima, Yuau Jansito, Jau Lantaja, Lumpian La Lady. Miamedi, Ambalai Lago, Chichipao, Sokai Lipi. Eganet Shet, Mushalai Lady. Kapiyajiti, Jau Luntapi, and the Yakin Piego, Juni Dole. Meiji, Yaini Dapi, Atamia, Mabimata, Pinedi. Ambala Puyamu. Nessing Rega, Chausi, Lansi, Nepake to Pietoja, Mato Malo, Shidole, DJ, the Nata, Jayato, Aka, Baja Mamati, Tuye, Nunugali, Dugane, Kondwadi, Pony Jonda Pibi, Yuare Maro, Attainame Sudku, Pipo Navy Hui, Kansala Yati, Attan Jado Aka, Panashutamia, Jamie Bogu, Yoyo Ditti, Puanin Dwado Atamia, Chausi, Lega in Sima, Japan Sagatamia, Satipi, Jalayadi. Tishabi, Japamia, Jonto, Yolajabi. Doyari, Ambaladi, Siarogo. Nati Wamiata, Boy, Yoji Lady. Siaro di, Pietanat Kugo. Alun Echa, Dayaswa, Pishinta Jow. A Dre Echoya, Ambala Digabi, Pilady. Ambala, Yoji di, a Dime. Majamatin, a Shandri. Japamiati, Jon Parawan, a Drema. Twakwa, Dwaja Jow, Dilayadi. Ambaladi, a dreamer baitado, the car galangu, swap your lady. Kapia jigamu, tail at the japi, ambala lago, win sweaty. Kanani o, the poor mew. Miamedi, down we gridwin, quilia, de e, shiny di. Ambalaga, miami and nido, cash out dwabi. Miami gangaligo, kind lady. Miami, eh, woman iba negua, Japani lepian dwabi bay. Tabi me, I say tema, the muji bay ha. Ambala is sadie. So, so, galobe, Namaisu de Kugu, Kaza, Tidulayadalu, Pietuabiandi. Dodo, Yame e lago, Yea de Neme, Sweka in Laya, Searo Chiatu, Della Kelidi, Searo di, Tosan a Dime, E. Lulu, Zinian Shalia, Shiledi, Barre Pico Mide Lepia, Gabia Gidi, Tailandaja, Milady, Ba Mamma Pipa Bugue, E. Chanja Mabe, Gai Gai, Mamiame Gule, Enga Sepune Ome. Kapia jiga, laipulao. Searo, meso digo, jayato aka. Miamini, kapia jidu. Say ill e, si tuaja dole. Ambala apoya naimu. Miamigo, mimi a, piamabu kaime. Kapia ji a, piamabu kaila digo, chichin api. Searo, mimi a, the soldaya, mesia, shinibi mangu, the po, pala lady. Kapia jine, miamiru, jamboma, sentuado akama. Ambaladi, searo batu, mianamu lady. Tine Piedi, Mimini, the Zodia, Batan Nemima, Dejajang, Ambala Tinedi. Searo Jantu, Japamia Yala Grega, Mimi Kesama Daba, a Shamashinai. A Shimpea, the Bero Paki, Papilo Valepea. Ambaladi, Grunguin Nido Atapi, Searo A, Shouta, Mimian Lady. Tuka Searo Di, Jiba Laswato, Kyunapi, Ambalago, Tinedi. Neha, Chasu Naguaga, meet out it. Lugali bagala, ambalaye. Searo di, jetty gambasito, yena mulaibi, tapingo, le tunswa, tawe gatia yaswa, swaswanging, shalai di. Ambalaye, the date cone di. Tabero yare, cannot wabiasi pia. Searo ga, gangi pialai di. Chantaga watu, ambala yato akajama. Ambala, pia. Searo shitu, ambala, bien shout ladi. Napiora, matua. Uji, naji. Tiji, Sinye Jin Sura, Betuma Shaolelu Mayabu. Tabi me, Tia Mago, Chaute Lune, Machaute Lue, Quashare. Mimbi yet, Season Osa atwa, Tia Ma, Chaune de Lune. Tabine Lumu atwa, Tia Ma, Machaute Luha. Nata Sine, Yilu, Quashare. Near Pega, Mimia Labare. Kai Kai, Twalayo. Tabedo, the Popa Babi Pia. Ambaladi, Champero atrema, Pietua Limiti Solimbi. Nato Bakuli Ketuto, Omi Jipi, Atango, Hilaiti, Ape!
ရွာလေတို့ရောက်တော့အခါဆုယုံဆုယုံနှင့်လူတစုကိုတွေ့ရသည်ထိုလူစုသည်ရွာလေလမ်းတနေရာတွင်ဝိုင်းအောင်ကြည့်ရှုနေသည်သူတို့အထဲမှတစုံတစ်ယောက်ကအောင်ပလကိုလှမ်းမြင်လိုက်တော့အခါကောင်လေးရီဟု၍ဆွဲဆွဲငင်ငင်ဖြစ်သောငိုတံပါကြီးဖြင့်လှမ်းခေါ်လိုက်သည်ထိုသူကအရှာမဟုတ်ရက်ရီရွာကြီးမှနေရာတကာပါသောဒေါ်အမာပင်ဖြစ်ပါသည်အရှင်နေအလုံးစုံကိုနားလည်ပြီးဖြစ်သောအောင်ပလသည်လူအုပ်ရှိရာသို့တဖြည်းဖြည်းအေးဆေးတည်ငြိမ်စွာဖြင့်တလန်းချင်းလျှောက်လာခဲ့လေသည်သူတသက်နှင့်တကူပထမဦးဆုံးချိန်အဖြစ်ရွာသူရွာသားများ၏အရေးတယူဂယုတစိုက်ပြုခြင်းကိုခံစားလိုက်ရသည်ဝိုင်းအောင်နေသောလူတစုသည်ရှက်ကနေဘေးဖယ်၍သူ့ကိုလမ်းပေးကြသည်ဂယုနာတက်စွာကြည့်နေကြသောမျက်လုံးပေါင်းများစွာကြားမှဖြတ်လျှောက်လာသောအောင်ပလသည်ထိုလူအလုံးထက်ဂယုနာတက်เสียကောင်းသောမျက်လုံးပိုင်ရှင်ကိုလူများ၏အလေလမ်းကြောင်းပေါ်တွင်ပိုလိုပက်လက်တွေ့လိုက်ရသည်အဖေတွင်းင်းစွာခေါ်လိုက်ရင်ကအဖေ၏အလောင်းဘေးတွင်ဒူးထောက်ထိုင်လိုက်လေသည်အဖေပါဇက်ကဟာစီစီကလေးပွင့်နေသည်မြမာတို့အယူအဆွဲအရာတစုံတရာကိုစိတ်မရှစွာတေဆုံးသွားရဟန်တူလေသည်အဖေမျက်လုံးတွေကတော့ပိတ်နေသည်တယောက်ယောက်ကအမြင်မတော်သဖြင့်လက်ဖဝါးဖြင့်တက်ပြီးပိတ်ပေးလိုက်ဟန်တူသည်နို့မို့တာဆိုရင်တစုံတရာပြောခဲ့ချင်ဟန်တူတော့အဖေမျက်လုံးကိုအံပလတွေ့လိုက်ရပေအောင်တော်မီအဖေမျက်လုံးတွေကမျက်နာတွင်သူမတေခင်ပြောသွားခဲ့သောစကားများ၏အတိတ်ပဲကိုရောင်ရမ်းရှာဖွေနေလေသည်ကောင်းလေးတတိထာနောကိုစိတ်ကိုနိုင်အောင်ထေးအာတုပများတွင်တေဆုံးသူနှင့်ပတ်သက်သောသူကိုအပိစကားပြောတတ်သောဒေါ်အမား၏အတန်ကိုစိတ်ညစ်ညူးစွာကြားလိုက်ရသည်တစုံတစ်ယောက်ကအံပလ၏လက်မောင်းကိုလာကင်သည်လှဲ့ကြည့်တော့ကိုကြီးကိုတောင်းကိုကြီးကိုတောင်းသည်ရရေးရွာကြီးမှာစိတ်ဝင်စားသူတယောက်ပင်ဖြစ်သည်ကိုကြီးကိုတောင်းကအံပလလက်ကိုဆွဲရင်လူအုပ်နှင့်ကင်းရာသို့ခေါ်သွားသည်တို့ရာတွင်အံပလကဆ၍မေးလိုက်သည်အဖေဘာမှသွားသေးလဲအကိုကြီးထမ်းမင်ကုန်းရွာကတကြီးတမတ်ဖိုးစောနဲ့တွားတွေ့ပြီးမြမေရဲ့အကိုကိုကြီးတာထင်နဲ့ဆက်သွဲတော်လန်ရေးကိုဆက်လုပ်ပါလေဒါပဲလားအေးဒါပေမဲ့ဒီအကြောင်းကိုဘသူမှမသိစေနဲ့အန္တရာယ်များတယ်ကွမင်းသွားရင်ငါပါပြောငါလဲလိုက်မယ်အောင်မလာသည်အဖေအလောင်းနီးတို့ပြန်လာပြီးတွေးများပေးချန်နေသောအဖေ၏အင်ကြီးကိုတယုတရရှွယူလိုက်သည်ထို့အချိန်တွင်တစုံတစ်ယောက်ကသူ့ကိုလာခေါ်ပြန်သည်ဟဲ့ကောင်အောင်မလာတကြီးခေါ်နေတယ်အောင်မလာသည်ဘယ်သူအင်ကားမှလက်ခံမီမဟုတ်တော့အဖေအလောင်းကိုဗမန်ဗဆန်တို့ညီအကိုအကူညီအဖြစ်ဆရာတော်ကျောင်းတို့ခိတ္တယူသွားခိုင်းလိုက်သည်တကြီးအိမ်တို့ရောက်တော့အခါမျက်ရည်ကလေးကလေးကလေးဖြင့်အိမ်အောက်မှစောင့်နေသောတကြီးသမီးလွင်ဆန်းရင်ကိုတွေ့ရသည်လွင်ဆန်းရင်သည်အိမ်တွင်မပြန့်တစ်ချက်ပြုံးပြရင်အိမ်ပေါ်သို့တက်ခဲ့သည်တကြီးရှိတွင်ကြောင်ကြုံကလေးထိုင်နေသောအခါမျက်ထောက်နေဖြင့်ကြည်ရင်ခေါင်းတဆက်ဆက်ညိမ့်သောတကြီးကိုအမြင်ကပ်စွာတွေ့လိုက်ရသည်အေးအဲ့ဒါပဲမင်းလဲဒီလမ်းလာရင်မင်းအဖေလိုဖြစ်မှာပဲဤတို့စကားစပြီးဩဝါဒပေါင်းများစွာတကြီးပေးနေချိန်တွင်အောင်ပလသည်ခေါင်းညိတ်ခေါင်းခါမပြုတ်ဝဲပေ၍နားထောင်နေလိုက်သည်တကြီးဤခွင့်ပြုချက်ဖြင့်အိမ်ပေါ်မှပြန်ဆင်းသောအခါလွင်ဆန်းရင်ဤမျက်ရည်မျက်ကဲဖြင့်ခနာဟု၍တဘောမျိုးပြလိုက်သည်ဘာတော့လွင်ဆန်းရင်ငါတကယ်စိတ်မကောင်းပါဘူးအောင်ပလရဲ့လွင်ဆန်းရင်ဤမျက်နာသည်သူ့အတွက်တကယ်ပင်ဝမ်းနည်းပက်လက်ဖြစ်နေမှတေချာသည်လွင်ဆန်းရင်ဟမ်နေငါကိုတကယ်ခင်ရင်အကူအညီတစ်ခုပေးမလားပြောလေဟာလွင်ဆန်းရင်သည်ပတ်ဝန်းကျင်ကိုထိတ်လန့်တကြအခေခတ်လိုက်သည်ငါအဖေကိုတတ်တာဘသူလဲငါမသိဘူးဒါပေမဲ့ငါအဖေကပြောတယ်ညောင်ပြူရွာကဇကပြန်ဥပဒင်ကတစ်ချက်တည်းနဲ့တည်အောင်ပြစ်လိုက်တာလေလွင်ဆန်းရင်ပြောရင်ငိုလိုက်သည်အောင်ပလသည်တကြီးဤပရဝံအတွင်းမှဆရာတော်ဤပရဝံဘတ်စီတို့ခတ်တွတ်တွတ်ရှောက်သွားလေတော့သည်အောင်ပလဤဖခင်ကိုတော်တလိထုံးစံအတိုင်းရွာအနောက်ဘက်ကတင်ဆိုင်ကုန်းမှာတကြူလိုက်ကြသည်မတာပို့သူဟု၍ကိုကြီးကိုတောင်းဗမန်ဗအဆန်ကြီးအကိုမြမေကပ္ပယကြီးနှင့်အောင်ပလတငယ်ချင်း၃-၄ယောက်သာပါလေသည်ဒီအတုပကိုလူအတော်များများကကြောက်ရွံ့နေကြလေသည်ဂျပန်တို့မလိုလားသောလူတယောက်တေဆုံးသွားခြင်းအတွက်ရွာသူရွာသားများခမရမှာဝမ်းနွယ်ပူဆွေးရမည်ကိုပင်ဆိုးရွံ့နေကြသည်အလွန်ထူးခြားသောအချက်တစ်ချက်မှမူဂျပန်တော်လှန်ရေးသမားဖြစ်သောအောင်ပလ၏ဖခင်အတုပကိုဂျပန်အလိုတော်ရှိဖြစ်သောတကြီးဤသမီးလွင်ဆန်းရင်လိုက်ပါပို့ဆောင်ခြင်းဖြစ်လေသည်
ထို အတုပါ၏ တရဏဂုံ တင်ပွဲကို ဆရာတော်က လေးလေးနက်နက် ဆောင်ရွက်ပေးသည် ဒီနေ့ ည တညလုံး အောင်ပလ တယောက် ကျောင်းသို့ ပြန်မအိတ်ကြောင်း ဆရာတော် ကောင်းစွာ သိပါသည် ကျောင်းမှာ ဆရာတော် ကပ္ပယကြီးနှင့် အောင်ပလ 3ယောက် သာ ရှိသည်ဖြစ်ရာ လူ တယောက်ယောက် ပျောက်ဆုံးနေခြင်းကို အလွယ်တကူ သိနိုင်ပါသည် ပြီးတော့ တနေ့တုန်းက ဂျပန်များ ရက်စက်မှု မနေ့တုန်းက အောင်ပလ အဖေ၏ အတုပါ စသည့်အဖြစ်ပြက်များကြောင့် ဒီနေ့ တနေ့လုံး အောင်ပလ ပြောက်ကွယ်နေခြင်းသည် ထူရှားသောကိစ္စ မဟုတ်ပါတော့ရှေ ဖခင်နှင့် ပတ်သက်၍ တစုံတရာ ထိကైက် ခံစားရသဖြင့် အောင်ပလ တယောက် စိတ်လိုလက်ရ ပျောက်သွားနေမည်ကိုလည်း ဆရာတော်ကနားလည်ထားပါသည် တို့ရာတွင် တညလုံး ပြန်ရောက်မလားဟု သိရသောအခါ စိတ်ပူလာ၏ ထို့ကြောင့်ပင်လည်း နနက်စောစော နေရောင်ပြူလာသည်နှင့် ကပ္ပယကြီးအား အောင်ပလ အကြောင်း စုံစမ်းရန် ရွာထဲသို့ လွတ်လိုက်သည် ကပ္ပယကြီးသည် ကပ္ပယကြီးဖြစ်သည့်အားလျော်စွာ လူမှုရေးကိစ္စများကို ဝါသနာထုံလေသည် အောင်ပလနှင့် မြမေတို့ ရိုးတိုးရိုက်တဲ့ အရှင်တွေကို သူသဘောပေါက်ထားလေသည် ထို့ကြောင့် ရွာထဲသို့ ရောက်လျင် မြမေတို့ အိမ်သို့ တန်းဝင်လေသည် မြမေသည် ရှင်းတောင်းတလုံးကို ယက်နေသည် ဟဲ့ မြမေ အောင်ပလနှင့် တွေ့သေးလား မြမေ၏ မျက်နှာ ရဲကနေ ဖြစ်သွားသည် အိုး ဟု၍ မရေတရေ အတန် ထွက်သွားသည် ကပ္ပယကြီးသည် အချိန်အခါနှင့် အရှင်တွေကို မတုံတတ်တတ်ရှေ ကပ္ပယတို့ တဘာဝ အတိုင်း လူမှုရေးကို စိတ်ဝင်စားသလောက် လူမှုရေးကို နားမလဲရှေ ကြည့်တော့ တကြီးအိမ်သို့ အောင်ပလ တယောက် ရဲရဲဝံ့ဝံ့ သွားခဲ့သည့် အကြောင်း အိမ်ပေါ်မှ ပြန်အဆင့်တွင် တကြီးသမီး လွင်ဆန်းရင်နှင့် တီတိုစကား ပြောခဲ့ကြသည့် အကြောင်း စသည်များကို မြမေ တိထားခဲ့သည် တို့ကြောင့်ပင်လေ မြမေ သည် လွင်ဆန်းရင်နှင့် တွေ့လေ ဘာပဲဖြစ်ဖြစ် အောင်ပလ တည်င် တစုံတစားတော့ ရမည်ဟု ယုံကြည်သည် တကြီးအိမ်ရှိသူရောက်ကာမှ တတိယသည် မတော်တဆအိမ်ပေါ်မှာ တကြီးနှင့် ပတ်ပင်တိုးနေလေ ဘယ်လိုလုပ်ရမည်နည် တငယ်ချင်းနှင့် တွေ့ရန်လာသည်ပဲထားအောင် အခုလိုပြဿနာတွေ ရှုပ်ထွေးနေသောအချိန်မှာ မြမေ တကြီးအိမ်ပေါ်သို့ တယောက်တည်း တက်လာလင် မသင့်ကြောင်းသဘောပေါက်လိုက်သည် တကြီးအိမ်ရှံဝင်းအဝမှနေ၍ ရှာကနေ ပြန်လှည့်လာခဲ့သည် ဘမှန်ဘဆန်တို့ ညီအကိုတို့လေ နည်းနည်းတော့ တိလိမ့်မည်ထင်သဖြင့် သူတို့အိမ်ဘက်သို့ ရှေ့ဦးလှည့်လိုက်သည် သူတို့အိမ်ရောက်တော့ သူတို့ညီကိုနှစ်ယောက် ကွင်းဆက်မှာ ဂျိုးတွားထောင်နေတယ်ဟု သူတို့ဖခင်က ထွက်၍ပြောသည် ကွင်းဆက်ထီအောင်တော့လေ မြမေမလိုက်ရှင် နောက်ဆုံး ကိုကြီးကိုတောင်းတော့ဖြင့် တိတံကောင်းရဲဟု ကိုကြီးကိုတောင်း၏ ကြက်ချံဘက်သို့ ခက်သွက်သွက် ရှောက်လာသည် ကြက်စာများ နေဖက်နေသော ကိုကြီးကိုတောင်းကို တွေ့ရလေသည် ဟဲ့ မြမေ ဘာလာလုပ်ထားလဲ ကိုကြီးကိုတောင်းသည် လူပြိုကြီးလည်း ဖြစ်၏ ပြေးကြတော့ကရွာသူ မိမငယ်ကလေးများအားလုံးကိုလေ ညီမအရင်ရှာကဲ့သို့ ရှိခင်သူဖြစ်၏ စူတန်စူဆဲတန်ဆဲတက်၏ အခုလေ မြမေတယောက်တည်း သူကြက်ရှံသို့ ရောက်လာခဲ့သည်ကို မချေမနက် မျက်ထောင်ညီကြီးဖြင့် စီး၍ ကျိန်မောင်းလေ၏ မြမေသည် ကိုကြီးကိုတောင်းကို ရွာတကြီးထက် ပို၍ ယူတည်လေးစားလေသည် ဘယ်ကဘလို့ထွက်လာမှမသိတော့ မျက်ရည်အဝဲသားနှင့် ကိုကြီးကိုတောင်းအနီးတွင် ပုံပုံကလေးဝင်ထိုင်လိုက်သည် ကဲ ပြောစမ်း နင်ဘာဖြစ်လာတာလေ အောင်ပလ ရွာကပျောက်သွားပြီရဲ့ အကိုကြီး ဟင် နင်ဘယ်ကကြားလာတာလဲ မနက်ကရွာထဲမှာ ကပ္ပယကြီးလက်ရှာနေတာတွေ့လို့ သူကဘာပြောတယ်လဲ ညကဆရာတော်ကျောင်းမှာ ပြန်မအိပ်ဘူးတဲ့ ခက်တာပဲ ဒီကောက်နေ အကိုကြီးကိုတောင်းသည် နယ်လက်စကျက်စာတောင်းကို ဘေးသို့ တွန်းဖယ်လိုက်ပြီး ပေကျန်နေသော သူ့လက်နှစ်ဖက်ကို ပဆိုးစားဖြင့် ပုတ်တက်ပြစ်လိုက်လေသည် မြမေက မရေတရေ မေးလိုက်သည် အဲ့ဒါကိုကြီးဘာများသိတယ်လဲယင် ငါလဲဘယ်သိမလဲဟ တကယ်တော့မူ ကိုကြီးကိုတောင်းဤစိတ်သည် တစုံတရာအတွက်ထိတ်ကနေဖြစ်ရလေသည် အောင်ပလ အဖေ အသက်ခံရသောနေ့က မတေခင် သူ့ကိုမှားကြားသွားသောစကား ထိုစကားကို သူကတဆင် အောင်ပလကိုပြန်ပြောခဲ့သည်မဟုတ်ပါလား ထမ်းပင်ကုန်းရွာက တကြီးသမတ်ဖိုးစောနဲ့ တွားတွေ့ပြီး မြမေရဲ့အကိုကြီး ကိုကြီးတာရင်နဲ့ ဆက်သွဲ တော်လန်ရေးကိုဆက်လုပ်ပါတဲ့ အခု အောင်ပလ တယောက် ထမ်းပင်ကုန်းရွာသို့ ထွက်မြားသွားပြီလားဟု ကိုကြီးကိုတောင်း စိတ်ပူမိသည် သို့တော်မတေချာနိုင်သေးပါ အဘဲကြောင့်ဆိုသောအကယ်၍သူဖခင်မှာခဲ့သည့်အတိုင် တော်လန်ရေးဆက်လုပ်ရန် တွားမည်ဆိုပါက မင်းတွားရင်ငါဘာပြော ငါလဲလိုက်မယ်ဟု ကိုကြီးကိုတောင်းက အောင်ပလကို တေတေချာချာမှားထားသည်မဟုတ်ပါလား ဒီတော့ ဒီကောင် အောင်ပလ သူ့ကိုမတိုင်းပင်မဲ ဘလုံနီးနဲ့မှ ထမ်းပင်ကုန်းရွာကို တွားရဲမည်မဟုတ် တွားမည်ဆိုရင်လေ အခုလောက်မြန်မြန်ဆန်ဆန်ကြီးထွက်သွားရမဖြစ် တူတူတိတ်တိတ်ပြပြရင်းနဲ့ ရွာမှအပီးပိုင်ထွက်ခွာရမည်ဖြစ်သည် ဒါဆိုရင်ဒီကောင်ဘယ်ပြောက်သွားသနည်း
ကိုကြီးကိုတောင်စိတ်ပူရလေပြီဒီကိစ္စများနဲ့ပတ်သက်၍မြမေကိုဖွင့်ပြလိုက်ရရင်ကောင်းပြီလားဟုသူမစင်စားချေဒီကိစ္စသည်အလွန်အန္တရာယ်ကြီးတည်မဟုတ်ပါလားပြီးတော့မြမေအခုလိုလာမေးခြင်းတည်လေလူငယ်တို့ဘာဝရှစ်သူပြောက်ရှာပုံတော်ဖွင့်ခြင်းဟူ၍သာပေါ်ပေါ်တန်တန်နားလေထားသည်အောင်ပလာနှင့်မြမေတကယ်တမ်းရှစ်သူအစင်တို့မရောက်ကြသေးသည့်တိုင်ရွာမှလူပြိုကောင်းအပြိုကောင်းများကမူရိုးတိုးရိတ်တဲ့သဘ
သူကိုယ်တိုင်ရင်နှွှဲကမူအလွန်လင်းတတ်သောပူပန်တော့ကဖြစ်ရလေသည်ဒီကောင်တစ်ယောက်ကဘာတွေများကမူရှူတို့လုတ်အောင်မလဲကဲမြမေနင်ပြန်တော့အကိုကြီးစုံစမ်းပေးမယ်တရင်ရရင်နင့်ကိုပြောမယ်ကဲတော်ကိုကြီးကိုတောင်းချက်ချက်မှမြမေအပြန်ရွာလေကောင်ကွက်လက်လက်ပံမကြီးအောက်တွင်မမျော်လင့်ပဲတကြီးတမီလွင်ဆန်းရင်နဲ့ပတ်ပင်းစုံလေသည်ဟင်မြမေနင်ပဲသွားမလို့လဲလွင်ဆန်းရင်အေးငါလည်းနင့်ကိုရှာနေတာဘာအတွက်လဲအောင်ပလအကြောင်းနင်ကြားပေးပြီလားအေးငါလည်းအဲ့ဒါနင့်ကိုမေးမလို့နင်ကဘာတိတယ်လဲလွင်ဆန်းရင်အေးငါလည်းဒီလောက်ပဲတိတယ်ဒါပေမဲ့လွင်ဆန်းရင်ဒီပြောရကောင်းလို့မကောင်းလို့ရှင့်ရှင်လိုက်သည်ထိုအချက်ကိုမြမေကလည်းတိလိုက်သည်ပြောတာပြောပါလွင်ဆန်းရင်ရဲ့ငါတို့ဟာတငယ်ချင်းတွေပဲဒီအချိန်မှာအရေးကြီးပြီမဟုတ်လားဟုတ်တယ်အရေးကြီးလို့လဲငါစဉ်းစားနေတာပေါ့အောင်ပလနဲ့ပတ်သက်၍မတိစိတ်ကလေးများကအပြန့်အစိုင်ရှင်ွေရှိရိမ်များရှိနေကြသဖြင့်ကောင်းကောင်းမျက်နှာကြောမတည့်ခဲ့သောမိမပြိုနှစ်ဦးသည်ခုတော်လဲတငယ်ချင်းတွေလိုပါပဲလားလွင်ဆန်းရင်နဲ့နှစ်ကိုကြတိုးတိုးတိတ်တိတ်ပြောပြလိုက်သည်တခုတော့ရှိတယ်သူ့အဖေကိုတတ်တာဘသူလဲလို့ငါကမေးတော့ဟိုးညောင်ပြူရွာကဂျပန်စကပြန်ဥပဒင်လို့ငါပြောလိုက်မိတယ်သူအဲ့ဒီကိုများလိုက်သွားသလားမသိဘူးငါစိတ်ပူလိုက်တာမြမေရဲ့ပြောလိုက်မိတာမှားပြီလားမသိဘူးတယောက်ထဲသောကောင်လေးအတွက်ကောင်မလေးနှစ်ယောက်မျက်ရည်ကျကြသည်ညောင်ပြူရွာသည်အောင်ပလာတို့ရွာနှင့်ခရီးနီးလာသည်မဟုတ်ရှိတခြားဒွိစတိတ်မြို့ကြီးအပိုင်းနေမြေထဲမှဖြစ်သည်တို့ရွာတွင်အောင်ပလာတို့ဒွိစတိတ်နယ်နှင့်နေကြားလိုနေရာမျိုးမှဖြစ်သောကြောင့်အလွန်ဝေးလာသည်လဲမဆိုသာရှိရှည်လင်သွားလင်နားနားနေနေလေးရက်လောက်ကြာသည်နွားလဲဖြင့်သွားလင်နှစ်ရက်စာလောက်ခရီးဝေးသည်အောင်ပလာသည်ရွာမှထွက်လာကစားကမူရှည်လင်ဖြစ်၏ခကြီးအတံပေါက်တော်အခါတခြားရွာမှနွားလဲခကြီးကြုံဖြင့်လိုက်ခဲရပြန်သည်ပို့ပြီးကန်ကောင်းခြင်းတော့အရှာသောနောက်ထပ်ရွာတရွာအယောက်တွင်တငယ်ချင်းတယောက်နှင့်တွေ့လေသည်ထိုတငယ်ချင်းတို့မိသားစုသည်တော်ရိုင်းမြင်းများကိုဖမ်းဆီးပြီးရင်ပန်းအောင်ပြုပြင်ထိမ့်သိမ့်၍မြို့ကြီးများစီသို့လှဲဆွဲမြင်းများအဖြစ်ပြန်လည်ရောင်းချကြသည်ထိုတငယ်ချင်း၏အကူအညီဖြင့်ရင်ကြီးကစားဖြစ်နေသောမြင်းပုလေးတစ်ကောင်ကိုငှားရန်ရရှိခဲ့သည်အောင်ပလာတို့ဒေတာသည်မြင်းပေါ်များသောဒေတာဖြစ်သည်ဖြင့်ထိုဒေတာသားတို့သည်မြင်းနှင့်ပတ်သက်၍ကျွမ်းကြသည်အောင်ပလာလည်းမြင်းကောင်းစွာစီတတ်သည်ထိုမြင်းပုကလေးဖြင့်ညောင်ပြူရွာသို့အောင်ပလာလှည့်လည်မြန်မြန်ခရီးဆက်နိုင်ခဲ့လေသည်ဒီရွာကဂျပန်စကပြန်အလုတ်လုတ်တဲ့ဥပဒေနေတာဘဲအိမ်ပါလဲခမညမကျေးရွာများဒလိထုံးစံအတိုင်းလူစိမ့်တယောက်ဝင်လာလင်ချက်ချင်းသိနိုင်တတ်ကြသည့်အတွက်မြင်းပုကလေးဖြင့်ရောင်ရှာရှာရောက်ရှိလာသောအောင်ပလာကိုညောင်ပြူရွာသားများကဝိုင်းဝန်းအကဲခတ်နေကြသည်ဖခင်ဤစိတ်ဖြင့်တွေးဆူလာခဲ့သောအောင်ပလာသည်ညောင်ပြူရွာသားတဦးအားအကြောက်လန့်ကင်းမဲ့စွာအထက်ပါတိုင်းမေးလိုက်ခြင်းဖြစ်သည်ဘာကိစ္စရှိလို့လဲကွယ်သူ့ကိုကျွန်တော်ကကြွေးဆက်เสียရှိလို့ပါအောင်ပလာကထင်းကိုစွာပြောလိုက်တော့လေရွာသားလူငယ်နှစ်ယောက်သုံးယောက်ကဟက်ခနေရေလိုက်ကြသည်အပြောအဆိုရဲဟန်တူသောရွာသားတစ်ယောက်ကကြာသာမိုးချိုးကွာတပြားကိုနှစ်ပြားမှတ်ပြီးခွာနေတဲ့ဥပဒင်တို့လူမျိုးကများတရွာသားကိုငွေရှိရတယ်လို့ဟာဟာဟာထမ်းရင်မူလာဟန်တူတော့တို့တော့အမြော်အမြင်ရှိပုံရတော့ရွာသားကြီးတဦးကမူအောင်ပလာကိုနားမလဲစွာကြည့်လိုက်ပြီးတကယ်ပဲအကျွေးဆက်เสียရှိသလားတကယ်ပါဗျာအေးမောင်ရစ်စကားကြားရတာဟိုးတလို့စီကဂျပန်တွေဒုမြန်မာနိုင်ငံကြီးကိုလွတ်လပ်ရေးအတူကြီးပေးတယ်လို့မယုံနိုင်စရာပဲကွာအချားရွာသားတဦးကဒါပေါ်ဗျဥပဒင်ကဂျပန်နဲ့ပေါင်းနေတာပဲဂျပန်လိုပဲကြင့်မှာပေါ့အဖိုးအိုတဦးကကွယ်စကားကိုလည်းကြည့်ပြောကြပါဦးဗဒင်ကြားသွားလို့ဂျပန်လက်အအခံနေရပါအောင်ပဲအောင်ပလစိတ်မရှိနိုင်တော့ရှိကဲကဲဥပဒင်အိမ်ကိုသာကျွန်တော်ကိုပြပါဗျာဒီရွာလမ်းအတိုင်းတက်တဲ့သာတော့ရွာဟိုဘက်ထိပ်ရောက်ရင်စံချောင်းကလေးတစ်ခုကိုတွေ့လိမ့်မယ်စံချောင်းကလေးကိုရဲရဲသာဖြတ်သွားရေကဒူးလောက်ပဲရှိတယ်အဲ့ဒီစမ်းကြောင်းလွန်တာနဲ့
高明一把马系列 A 哈都 A 没，三幺后半马 A 收入都得老没事啊。接触宝贝八爷，明仔九股啥可能谁来的？明西人谁来面要多阿卡？稍稍个六二四马，阿等的等我加来亚的。古先生 A 马系这马系没黑，提高你听到要你要不？稍稍个谈伊的蚂蚁阿等没皮雷米，都罗牛皮来的阿等没。小兔八跟高明雷波奈。等你母变汤啊，大家都英格兰老师都安不拉要拉开的，下文一转都问拉到阿卡，英格兰的大家龙背带谁的队伍对呀嘞？哎，那不白是吗？天快亮了路，家也得变，要多阿米的，像是有对面赛图里多，路那要东要古对的，安不拉面貌个么是没没意，五八人说了不都把来看呀？把给啥西路来挂？最美给啥哩吧？巴龙，明个阿最当呀昂啦啦啦！今朝个啥呀嘛？我龙哥咪王宇也来家的，今朝这个表你了吧表？咦，大叔原来听到过来多，听到个白马来表，好爹爹嘛咪呀的，听凭欧哈听到呗，来出拉开来的，那那是嘛？阿等阿等，家来呀边的，最来是他的，江庄庄那把瓜，阿水的妈咪阿婆，老毛会讲多。阿些的妈咪阿婆，每里有会讲到，哎，天意的妈咪阿婆，表兄金牛会、家红会讲到，但娃娃阿里要皮薄里多，天多基地，阿姆拉阿婆也木，家中是人面的个，小小会呀，恩义是多，要来也多，都也讲里的要给多，偏里里的，棉麻布布个里个，天平面阿家贵个不卡毛内衣，卢叔叔是里多，天那个天那木。这个人的龙都龙心里多，每天轮边，你伢多的你伢多，俺不拉要死拉开的。你伢谈判这边也难，都明个那个是他给的，把他妈乌说，谈判你都先搞多的。阿泰西嘛，木易奥黑苏娘你的名古加来伢的片，奶奶罗随便你的，都伢人，过个三年古木也古个谈判一转都回来的。苏娘伢阿的名木易为的你多，闽南名叫。别读过，不如啥也没嘛，没得骗你来的。嘿，小弟，下面路哪个？后妈欧莫款的，谈不多有。三星的读到六级个，表来的，见到太爷打破拉拉么好不？太爷么打破呢？谈到的八角拉拉来个，五八点出来路呢，对起路八边。三星的读很许多六级呢，昂不拉路，再浪多自家的名家，这三个路，谁个呢？认得多比，昂不拉个。王王阿勇塞来家的，刚刚他妈进来拉到么地，他也无论比眼头内多，阿达立在脚看阿月，金欧姐姐阿眼眯眯，没有嘎嘎阿达牛牛牛的六级的要的，阿布拉伊那边瓦匠面包团，他也熬到内亚嘛，啥可能搞头那边，阿布拉古叔叔爷爷进来的，偷六级个，嘿等下把给啥西路来挂，牡丹哦哦几片没来的。地娃要做嘛？把给啥西路来去？看那看那没看的亚的一段，俺不拉谁丢拉的？今朝给啥呢？今朝别五八的白马西的来哒，表吧，大白，老表都有耳朵，可可可可，眼睛有片，脱路基地，没得的提留来的，没好对不离瓜，没好人来没表那边，三一转嘛，下个呢来脱来的，都亚人，都一来的八股，这走的要嘎，甩盘来的片，等个呢一嘎。三一转百度边缘，闽南木来亚的，咦，说说个六级罢了。俺不拉三级别，闽南先上来的，没好把握过。哎哎，好把握过，俺八点嘛，咦，看明五八点，一把过，把给啥去路嘞？明天有阿个没好碰的多吧嘞？今朝后半最是这个，大家共有阿个吧？啊，危机别过，把给啥嘞？准备给啥吧？俺嘛准备给啥么？七八五，七八嘞？咦，八秒嘞！五八点的，太爷木得嘛一片了高，六级的要片内月了高，这边六多起，六麦级的要片内月了高。五八点我表演，自家阿啥奥不拉下面要片内的，好八点五准备给啥吧？先去表演过，把阿追嘞，等阿追吧！哈哈哈哈哈哈！五八点也没等的，看到的窟窿很多水，好八点五等阿追吧，俺嘛等阿那不得路。最没西部下的耶，西部吧那边，白龙江那块苏州马欧，
လွန်ခဲ့တဲ့၄-၅ရက်တုန်းကပါဟေးညနေစောင်းပါပါဘာရေးกว่าထို့အချိန်တွင်ထန်းရင်ဝိုင်းအတွင်းမှာရှိသောထန်းရင်သမားအများစုသည်ဥပဒေနှင့်အောင်ပလတို့အရှိအရှပြောဆိုနေကြသည်ကိုဝိုင်းနားဆွင့်နေကြလေသည်ကျွန်တော်ဟာဥအောင်ပါညိုရဲ့သားပါဘယ်ကအောင်ပါညိုလဲกว่าစောစောကပြောတဲ့ဟိုဘက်ဒီစတိတ်တာယာကုန်းရွာကဥအောင်ပါညိုပါငါသူ့ကိုမသိပါလားกว่าတတ်တဲ့လူကမသိပေမဲ့အသက်ခံရတဲ့သူရဲ့သားကသိနိုင်တာပေါ့ဗျာ။ဘာရေးကွ။ခမရကျုပ်အဖေကိုလွန်ခဲ့တဲ့၄ရက်လောက်ကရွာလေကောင်မှာတက်သွားတယ်။ငါလဲမမှတ်မိတော့ပါဘူးရှာတိတ်ရ။အောင်ပလတီခါးကိုတင်းတင်းထောက်၍ဥပါဒင်နဲ့မျက်နှာရှင်းဆိုင်လိုက်သည်။မသိလို့ရမလားဗျ။လူနှစ်ယောက်ကိုရွာလေကောင်မှာရရက်ဆက်ဆက်ပြစ်တက်သွားတာ၄ရက်ပဲရှိသေးတယ်။ဘာကြောင့်မသိရမှာလဲ။ဥပါဒင်ဤဟိမ့်ဟိမ့်ထသောရေတံကြီးသည်တိုက်တာအဆောက်အုံအတွင်းမှာမဟုတ်ပါပဲလျက်တဲ့ငယ်ကလေးအတွင်းဝဲပဲ့တင်ထွက်သွား၏ဘလို့လို့တိမာလေရှာတေးရမစတာတွေကိုစန့်ကျင်တဲ့လူမှန်တော်များငါတက်လာတာမနေတော့ဘူးမင်းပြောတဲ့၄ရက်ဆိုတဲ့အတွင်းပဲငါလူ40လောက်တက်လာခဲ့ပြီးပြီကွာဒါပေမဲ့ဗျာနာမည်နဲ့တကွစည်ရင်မှတ်ပြီးလိုက်တက်နေတဲ့ခမည်းလိုလူတစ်ယောက်ကလွန်ခဲ့တဲ့၄ရက်လောက်ကမှအသက်ခံရတဲ့ဥအောင်ပါညိုဆိုတာကိုမသိလို့ဖြစ်ပါမလားဟာကောင်ရဒီနယ်တဝိုက်မှာအောင်ပါညိုဆိုတဲ့တော်လိုင်းရေးသမားတစ်ယောက်ရှိတယ်တင်းကြရတဲ့ကငါတက်လာတာအောင်ပါညိုပေါင်း၄-၅ယောက်ရှိပြီကွငါလည်းမမှတ်မိတော့ဘူးအောင်ပလာသည်မတ်တက်ရက်နေရမှာဒိုင်းကနေခုံကြွသွားမတက်ဖြစ်ရလေသည်သူတို့ဒီသူတို့ရက်တီနိုင်ရေးအတွက်ထင်ရင်းနှင့်လဲအပြစ်မဲ့သူတို့ကိုတက်တက်ကြပါကလားတကယ်တော့အောင်ပလာဖခင်ဥအောင်ပါညိုသည်ဂျပန်တော်လိုင်းရေးသမားမှန်ပါ၏သို့တော့အောင်ပါညိုတရင်ကြားသည်နိအောင်ပါညိုမှန်သမျှလိုက်တက်ရက်ကြသည်သူ့အဖေမှာအပြစ်ရှိသည်မို့အဲ့ဂျပန်များဘက်ကကြည်လင်အပြစ်ရှိသည်မို့ဂျပန်အသက်ခံရသည်မှာမထောင်းတာလားသို့တော့အခြားသောဥအောင်ပါညိုကိုအောင်ပါညိုမောင်အောင်ပါညိုများအတွက်လည်းအောင်ပလစိတ်မကောင်းဖြစ်ရသည်ထို့အချိန်တွင်ဥပါထင်သည်အောင်ပလထံမှမျက်နှာလွှဲပြီးတောက်လက်ဆထန်းရီကိုငုံတောက်နေပြန်လေသည်အောင်ပလသည်ဥပါထင်၏ပခုံးကိုတစိမ့်တစ်ခါမျှမပြုတ်ဘူးသောကန်ကြီးထိုက်မိအပြုတ်မှုမျိုးဖြင့်ဆက်ခနဲဆွဲလိုက်သည်ဥပါထင်သည်နားလေစွာလှဲ့ကြည့်သည်တဆက်ထဲမှာပင်ဒေါသအမျက်ရှောင်းရှောင်းထွက်သွားလေသည်ဟဲ့ကောင်ဘာလုပ်တာတို့အဲ့ဒီအထွတ်ကျုပ်ခမည်းကိုအကျွေးဆက်ဖို့လာခဲ့တာနဘေးမလူများငေးကြည့်နေစင်မှာပင်ဥပတင်ဤလက်သည်သည်အောင်ပလဤမေးပြားစီတို့ဖြက်ခနေလှင်မြန်စွာကြာရောက်လာပြီးအောင်ပလလွင့်ထက်ကပလက်လန်လဲကြသွား၏ဖြာခနေထွက်လာသောကြဲများအကြားမှလူလဲထနေခြင်းတွင်ဥပတင်သည်တောက်လက်ဆထန်းရီကွက်ကိုအေးဆေးစွာဆက်လက်တောက်လိုက်သည်နီးရာထန်းလက်ကလထိုင်တလုံးကိုဆွဲမြောက်၍အောင်ပလပြေးလာသည်သို့တော့ဥပါဒင်သည်ထန်းရီတောက်မပြတ်ပါဘဲလျက်အောင်ပလ၏စီးဆက်စီတို့ခြေဖြင့်လှမ်းခတ်လိုက်သည်အောင်ပလသည်ကိုယ်ကောက်လိန်တွန့်၍ညီကြီးပေါ်တဖန်မှောက်လျက်လဲပြန်သည်ဥပါဒင်ကအတောက်မပြတ်အောင်ပလကုန်းထလာပြန်သည်ဇွဲကောင်းသောအောင်ပလ၏နှစ်ထင်နှင့်နှစ်ဘေးတို့ကိုဥပါဒင်၏တပည့်များကဝိုင်းကန်ကြပြန်သည်အောင်ပလကကြံသမျှအားနှင့်ကုန်းထပြန်သည်ထိုအရှင်းရာကိုမြင်သောအခါဥပဒင်မနေနိုင်တော့ရှိထာယာမရိုင်းကွက်ကွက်ထလာသည်တော်ကြတော့ကွာဥပဒင်သည်အောင်ပလ၏မျက်နှာသို့ရေတခွက်ဖြင့်ပတ်ခနဲပတ်လိုက်သည်အောင်ပလမျက်လုံးပွင့်လာသည်ကိုင်းရှာတိတ်မင်းအဖေဖြစ်ဖြစ်ဘသူဖြစ်ဖြစ်ကွာအဲ့ဒီစောစောကမင်းပြောခဲ့တဲ့ဘသူအောင်ရှင်းညိုသူတကားမဆုံးခင်အောင်ပလကဖြက်ပြောလိုက်သည်အောင်ပါညိုပါဗျဥအောင်ပါညိုကျုပ်အဖေထားပါကွာအဲ့ဒီအတွက်မင်းကဘာလို့ရှင်လဲအကျွေးဆက်ရှင်နေအကျွေးဆက်ရအောင်ငါမှပတ်စံမရှိဘူးပဲပတ်စံကျွေးမဟုတ်ဘူးကြည်စံကျွေးဘာရဲကွာအောင်ပလအလေးအနက်စဉ်းစားလိုက်သည်ဒီအချိန်ဒီသူ့ဘဝအတွက်အရေးကြီးသည်စကားကိုစင်စင်ချင်းချင်းပြောရမည်ဟုတ်တယ်ကျုပ်အဖေကိုတတ်တဲ့အတွက်ခမည်းကိုပြန်တတ်ရှင်နေမင်းအဖေကဂျပန်စန့်ကျင်ရေးသမားကွာခမည်းကလေဂျပန်အလိုတော်ရှိမဟုတ်ဘူးလားဥပါဒင်သည်အောင်ပလာ၏ကောင်းကိုခွေးငယ်ကလေးတစ်ကောင်ကဲ့သို့ပွတ်တက်လိုက်သည်ဘာလဲကွမင်းလဲဂျပန်စန့်ကျင်ရေးသမားပဲလားမသိဘူးမသိဘူးကျုပ်တည်တာကျုပ်အဖေအတွက်ခမည်းကိုတတ်ရှင်နေဒါပဲဥပါဒင်ကဟဟပပရေမောလိုက်သည်သူ့ခါးတွင်ရှိထားသောရှောက်လိုပြူတနက်ကိုထုတ်၍အောင်ပလာလက်ထဲသို့ထည့်ပေးလိုက်သည်ထိုအရှင်းရာကိုမြင်သည့်ဖြင့်အသည့်အနေထားပြုကအောင်ပလာကိုတနက်ကိုစီဖြင့်ဝိုင်းချိန်လိုက်သောသူတပည့်များကိုပင်ဥပါဒင်ကလက်ကာတားဆီးလိုက်သည်ဥပါဒင်၏တတိကို
อัมบลาปรมาอุซงอจิญภิ่ลั่นเพ่นตวามิเลยดิตะนะไก่มิกามาบะลูต้งชะยะมาอัมบลาไม่ตีบาวายวอนฮาไตเยมอไลตันมะจามาอัมบลาโกยงถาดิโตยาริเยมอฮาไตนี่ตูมะอั้นออเซนัยลောက်ติสกาโกอัมบลาปะสะกะเปียวผิดตวาดิดีมาอุบะติลูตะยอกกูจูเนตุบีมะดงเนยายติอะลุกกูจุกเปรอมะมะลุกพูยอกอัมบลาติอุบะติอีตะนะกูอุบะติทันตุเปเปไลดิ ขมยาฮะตะเกตัตติชื่อเดลูเตียวซอยิงฮ้อโหทันโดเรมาขมยาเนจุจีจันตะดองจีရှင်ဖြစ်จาเมจกกูตะนะตะละปิกะเลยมะจาจีบ่เปียဟုတ်ล่ะอุบะตินตวยเวตวาดิตูตวยเวตวาชินดิจောက်ลั่นตะจาဖြစ်ตวาชินတော့กะမဟုတ်ရှင်ชาเตอิตัตติကိုလူမိုက်จีပီပီตะโบจาตวาชินดาဖြစ်ดิဖြစ်ပါမလားမောင်ยะဒါခမยาလို့မဟုတ်ဘူးခမยาตัตติရှိရင်จုတ်စိန်ခေါ်တာလက်ခံဖို့ပဲอุบะတင်ดิ ตุตนะกูโมบ่ทองอยู่ตะเช็ดผ่อไล่ดิตุ่ยเดมะหุล่ะจีซันอสิบากว่างากะเลยมะจะบ่วูย่อนอกแทงาตองจั่นดีเดอองบลาถันตุตะนะกูปิดไปไล่ดิมะมะมะโลบ่วูบ่ะตะด่องเนบ่าจั่นเนเลด่องเปลี่ยนทุ่ยไล่บ่าวอุบะเดงาจีซันเลด่องกูเปลี่ยนทุ่ยอินดิชาเตตะนะจีซันบะลูทุ่ยมันน่อมะติบากะลาหุตุ่ยมิดิอั้นอ้อตุ่ยเนจาตอทันตะมะมะอะมูตะมะมะ ဥပါတင်ဤတပည့်များမျက်စိရှိမှောက်တွင်အယုတ်ကလေးတယုတ်ကိုကစားနေဟန်တူသောဥပါတင်ဤအန္တရာယ်ကြီးတစ်ခုကိုရင်ဆိုင်နေဟန်တူသောအောင်ပလာတို့ဆက်လင်းငါးလန်းစာမြညနေချင်းဆိုင်တနက်ကိုစီကံ၍ရက်နေကြသည်ကိုမြင်ရလေသည်ဒိုင်းငနဲ့မြည်သောတနက်တန်နေအတူအောင်ပလာနဘေးတထွာလောက်တတာတွင်ရှိသောထန်းရီမြူအိုးကလေးမှာလန့်ဖြန့်ကွဲကြေသွားသည်ဥပါတင်ဤဟာတက်ရေမောတန်နေအတူနဘေးမှပရိတ်သတ်ဤလောင်ပြောင်တံများကို အောင်ပလကြားလိုက်ရသည်ဥပါတင်ကစ၍ပညာပြတနက်တစ်ချက်ပြစ်လိုက်မိလေသည်မွေပေါက်ဆက်ကလေးနှင့်ကစားပြီးတကဲ့သို့အဖြစ်ရောက်သွားမှန်ဥပါတင်မသိရှာရှိအဘဲကြောင့်ဆိုသောပညာပေးလိုသောကြည်ဆဲလိုသောသဘောဖြင့်ပြစ်လိုက်သည့်အမှားကိုဉာဏ်ရည်ထက်မြက်စအောင်ပလကောင်းစွာအသုံးချလိုက်သောကြောင့်ဖြစ်လေသည်အောင်ပလသည်သူ့လက်ထဲမှတနက်ကိုဥပါတင်ထံသို့ပြစ်ပေးလိုက်သည်ဒီမှာဥပါတင်ခမည်းကြီးဟာတက
ကျွေးရှိရဆိုတာလက်ခံရလိမ့်မယ်ပတ်ဝန်းကျင်ငြိမ်သက်သွားသည်တို့တော်ဥပါဒင်ကဟာတမပြတ်သူ့ဝတီအတိုင်းတတ်တိဂတိတီစွာပြန်ပြောလိုက်တန်သည်ထန်တော်တစ်ခုလုံးဟိန်းထသွားလေသည်အေးပေါ်ကွာငါဂတိတီပါလေမင်းအစဉ်ပြေတဲ့အခါအချိန်မရွေးငါစီလာပြီးကြည်စံကျွေးဆက်နိုင်ပါလေဒါပေမဲ့တတောင့်ပဲနော်ငါမရှိရင်လေမင်းလာမယ်နေကိုငါတပည့်တွေစီကြိုတင်အကြောင်းကြားထားလာဆောင်နေမယ် အောင်ပလာသူ့မြင့်ရှိရာသို့ပြန်လှည့်လာခဲ့သည်ဥပါဒိယေမောဟာထိုက်တန်နှင့်အတူအောင်ပလာနောက်ကျောစီသို့စကားတခွန်းကပ်ပါလာတော့သည်ဟာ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 ဟေးရှာတိတ်တနက်ကိုပြောင်းပြန်မကင်မိအောင်လဲကြိုးစားထားအောင်တော်တော်ကြာဂျပန်ဒေါ်လာရေးတမမဟုတ်ဘဲနဲ့ကိုကိုကိုတတ်တည်တယ်လို့ဖြစ်နေအောင်မယ်မြည်တော့ပင်ရှိစေအောင်ပလာအဖို့ရာကဒီကနေ့အောင်ပွဲရွာသို့ပြန်ရောက်လင်ရောက်ရှင်းမြမိန်နှင့်ပြေးတွ
ပြေး တွေ့ခြင်းသည်စိတ်က လွန်လွန် ကျွကျွ ဖြစ်နေသည် တကယ်တမ်း ကြတော်မူ သူ ထင်သလို ဖြစ်မလာခဲ့ပါ မူလ သူ အစီအစဉ်မှာ ပထမ မြမေနှင့် တွေ့မည် ဒုတိယ ကိုကြီး ကိုတောင် တတိယ ဆရာတော်ကို တောင်းပန်မည် ဒါပဲ သထုထ အစီအစဉ် သူမှာမရှိ သို့သော အစီအစဉ် မရှိပါပဲလျက် ပထမ နေရာသို့ ရောက်လာသူက တကြီးသမီး လွင်ဆန်းရင် အောင်ပလာ၏ အပြန်ခရီးတွင် ထုံးစံ အတိုင်း မြင်းပုကလေးနှင့် ဖြစ်သည် မြင်းပန်ရှင်တငယ်ချင်းကို မြင်းပုကလေး ပြန်အပ်ပြီးနောက် တငယ်ချင်း၏ အကူညီနှင့်ပင် နွားလဲ ခရီးကြုံရခဲ့ပြန်သည် ထို့နောက်တွင်ကရှေ့လင်းခရီး မိမိရွာသို့ ပြန်ရောက်ရန် တမိုင်ခရီးမြ အလိုလောက်တွင် လှဲကြုံတစီး တွေ့ပြန်သည် လက်တား၍ လိုက်သွားမည် စိတ်ကူးသေး၏ နောက် မထူတော့ပါဘူးဟု၍ ဆက်လျှောက်လာသည် သို့သော နွားလဲသည် သူ့ကိုကြော်သွားပြီးနောက် ရက်လိုက်သည် လှဲနောက်မီပိုင်းတွင် ထိုင်နေသော မိမပြိုတူသည် ပေါ့ပေါ့ပါပါ ခုန်ဆင်းလာပြီးနောက် သူ့ထံသို့ မပြေးသလို ပြေးသလို နှင့် ရောက်လာသည် ဟင် လွေဆန်းရင် အောင်ပလ နင် ဘယ်လျှောက်သွားနေတာလဲ လျှောက်မသွားပါဘူး တနေရာလဲကိုသွားတာပါ ဘယ်ကိုလဲ နင်နဲ့မဆိုင်ပါဘူး လွေဆန်းရင် ဝန်းနေသွားသည် အောင်ပလ၏ ပြစ်စက်လက်ခတ် ပြောတတ်သော စကားတိုင်းကို လွေဆန်းရင်ခမရာ ဝန်းနေရသည်ကြီး ဖြစ်သည် ထားပါလေ နင် အခုရွာကိုသွားမှာမဟုတ်လား အေး
Naro lene like heli. Nibasi. Like about the gachi, eh? Malito babu, nili genorabe. Nga lanshaw like him, eh? Ningunga piosari, amyaji shiluba, ambalaye. Ambala tapien shalaiti. Luisayin ne atu, noaleshi atu, like ba laketi. Pari piosia shilule, luisayin. Ni waga piatuarunga, naro pi, sepu layara. Naro sura, turile. Nga ye, miami yebo. Oh. Ambalay say night, Luisayin ne patawi. Padama uzo oche, sensa psilaiti. Okay, sapioli, nemba ngago piosari, amyaji shidesu. Telau pabe ha. Tane amyaji su. Epo era amyaji po. Pelule ha nisgaga. Eli, ni waga tatualu, ngase puniara, piosari amyaji po. Tasu pioli, nga pio bibabgo ambalaye, ngase punire edu. Ha, amyaji su. Epo era amyaji po. One eta lemho, one tata lemho to, Luisayin isaga danja. Ambala yinwe, the Zondaya Kanzala yadi. Luisa yinin patawe, but a maso a chepi, the muji pituadi. Luisa yinu lene etu, Ambala yatu, pianai la kedi. Miamini triangu, but a ma assisimpi, seku ketole. Kuro, tutia assisimpi, tala yadi. Toto, to tutia assisimpi, pimala yaba. Juatu yapi, miami a batu, tuami seku semabi. Hey, Ambala, mingo the chikonide. Take an elulu, pietuadi. Tosa atai, tonto momon pinedo, the jimmy nago, yesaya lady. Mimbego duadle ambala, mamma biosa. Ambaladi, tida sa yerega, nyata keti, mahoche. Tojao me, the gia, du belu, patra, tratuadi echa, a mantine pupioladi. The gidi, dota amiet, shang shang tratuai. Me, master in it, but the delugu, papilu, doyan puyarale. Mahopabu the jimmy, masteri. Japan, we, Dolan Yiri, Lula Yiri Sura, Geno Bamam Tibabu, Geno Opi, Takayalu, Say Sura, the Kubabe, the G. The GT, Kaling and Yada Pietido, Ambalago, Yongji Milady, the Geromu, Ambaladi, Badama Uzo a Jimpi, Mudazaga, Sola Jimpiti, Do Ishisha Sisinogo, the G Matizia, a Danizo, Pongoyami Mahopala, Mudamaba, Lingama Shova, E. Mingunga Naku Piolime, Titichaja Matua. Takuga, may pay long up yet, Japan Dolan Yego, long one say goo with Josane. Now to Kuga, Eddie Galasachi in the Seku, Piopula. Now to car Ubadine, Pitana Pitelu, Namajajimu, Dabe. Yamini, Tria, a sea single, Tatia Api, Seku Kedole, Stota Api, Piana Yabiandi, a Pejang Sudo, the G. Yatan Pija a ya, do eat, she shall long amyago, a miazo, a county poyan at dwell, Goji go down, Jessando, Pigabiandi. Tima Ambalaye, Yue Jeha, Lugo Tapo Mofu, Seneku Tapo, Donangango Shelenide, Passe Seneku, Jungo Majan, Tapi Lide Akama, Eddie Passe Seneye, Akai Kadrima, Dwellan Kunide Lurile, Alulu Tegon Jalime, Naruye Dolaye de Mari, Tiny Jara Hale, Japango Mahofu, Passe Seneku, Taito Nijara, Dajau, Meye Lasashi Muha, Tepe Mishibu, Passe Dolaye Pide Aka, Japandi Makabu, Amuta tessa poutrile, chaso mabe. Nanye, meha luji lipipu, gami, lenapu, gami gua. Goji go down a yusago, ambala, madout the couto, nale like body. Dodo, do eat lasachi ludo the bogule, goji go down, nale naye, josa, piolidi. Erabe goji go down, general lumatashimabu, dabi me, uba tinguro. Turuna u, nale mu yashi duajadi, the sette mabi, benne be eche night. Diwama kwajami, Pasi longanto, Shizo piwinjami, Sati a diga assisim yago, a limiazo, Yiswe pilajadi. Nipego duanigale ambala, Yamidi, Buromi mogedu, Momulu sagago, sudi. Nisepu nidala, Pinizia luditala ambalaye, Najajinuba, Bagule, O, Nisepu nide surauba, Matime jabelia, Biandu, Tabien shalajadi. Stota assisting a ya, Miami into Tuami Seku Kedole, Seata Male Pi, Jesu Shilepi, Miba the Pule Pieto, Seato Piata, Winsha Domaya, a yin Twake Yadi, Logati a chow, Mati debe, Logati u yisipu, Bajang, Jutayadale Ambala, Asachi do, Soma Owadapi, Now so, Jay Lumpi, Tamasoyo Dame, Searoga, Jay Mount Lido E, Nya Uba Yakama, Miami Ru Embatu, Tulakaji, Pieti,
ကောင်းချီဝေလာမသိမြမီတို့အိမ်တွင်မြည်သူမြမရှိနှစ်ယောက်ရှင်စကားပြောခွင့်ရလေသည်ထို့ကြောင့်ပင်လေအထက်ပါအတိုင်ရိုးတိုးရိတ်တိတ်သောရှစ်စကားများကိုပြောဖြစ်ကြခြင်းဖြစ်လေသည်ထွေလာကေလာစကားများကိုတော်တော်ကြာကြာပြောကြပြီးနောက်အောင်ပလာသည်ပေါ့ပါနေရာမှာလေးနဲ့တွားပြန်သည်မြမေဟင်ငါ့ကိုဂရီတစ်ခုပေးပါလားဟဲ့ပါလေငါအခုပြောမယ့်စကားကိုဘသူကမှမပြောပါဘူးဆိုတဲ့ကတိမြမေဤရင်သည် ဖွင့်ပြတီတဲ့ဖွင့်ပြသွားဟန်ရှိသည်စကားအဖြစ်ဆိုရခြင်းဖြစ်တော်လေတကယ်တော့မူတင်စားခြင်းသာဖြစ်သည်ဆိုပါစို့ရင်ခုန်ခြင်းသူအနှစ်နှစ်လလကမျှော်လင့်ခဲ့ရသောစကားကိုအောင်ပလာထံမှကြားရပြီတော့မည်လာရောင်နှင့်အတူလေညင်းကလေးနှင့်အတူရွာတောင်ဘက်စမ်းချောင်းမှလှိုင်းကျက်ခုတ်ကလေးများနှင့်အတူတို့ကလိုညင်သာသောရင်ခုန်ခြင်းမျိုးဖြင့်ရင်ခုန်သွားသည်နှစ်ယောက်စလုံးသည်ရင်ခုန်နေကြသည်တို့တော့ အောင်ပလာပြောလိုက်သောစကားသည်မြမေမျှော်လင့်သောစကားဖြစ်မလာခဲ့ထို့အတူရင်ခုန်သည်လည်းတယောက်နှင့်တယောက်မတူကြမြမေကအရှိတ်အတွက်ရင်ခုန်နေတော်လေအောင်ပလာကတော်လန်ရေးအတွက်ရင်ခုန်သည်မိတို့ပင်ရှိစေထားပါလေအောင်ပလာသည်မကြခင်ရက်အတွင်ထမ်းမေကုန်းရွာမှတကြီးတမတ်ဖိုးတေကတဆင့်ကိုကြီးတာတင်နှင့်ဆက်သွယ်ပြီးတော်လန်ရေးလောကသို့ရှေးဆုံးပြည့်ဝင်တော်မူအကြောင်းမြမေကိုပြောပြလိုက်လေတော်သည်ဒီအကြောင်းတွေက
Ambala Semakam Piadi. E Nale Ningo, Nale Bare Miami Ye. Pago Nale Dale. Naningo Nale Mesui, Niti Yopo. Ambala Ye. Miami Ye. Miami Di, Bello Mamadito, Ambala Jema, Mamien Pudo Mielumpi, Tilai Di. Tami Mielungo, Ambala Mamien Pudo Jau. Ubama, Beta Dole. Tavali, Sosoga Piotalo, Tamuji Babehu, Kanzala Yadi. Wilado, Yayim Yane Atu. Miami no Piama, Yila Miambi, Sagatacon Twaladi. Theatre, Maymaru Tekama Chabahu, Miami Yonjidi. Nema Piosia Gomila. Macon Devu, Tapi Pioli. Tola Yipima. Mamiolindo Pipiadodi, Pieta Jai. Miami di, the shining in Wushala Yinga. Ambalai, Yingwin Twinto. Gangui, Chato Lady. Passe a my mango, Pure Queen Ato, Lula Shin a Layango, Beswa Ato, Layoundi, Winlet, Ripia Lady, Tootu, a she. Tamingo Yama, the Jitama Potini, Dreddy, Potei a Kunipi, Dine Dwima, Dola in the Mamia, Suweya, Baho Sakando, Ambala Yashi Lady, Alumata Lumiani Do, Goji Daddy, Miami a Kuni, Dayak Dugun Ya Lady, Goji Daddingo, Dreadima, a Yingani Matube, Poe, Lena Nihan City, Goji Tadendi, Dola Yeni Patewe, Miala Swato, a Twitcho Miago, Yashi Nilady. Kai, Ambalai, Minti Alte and Ninegaro, Hoga Dania Lima, Yevorine to Epiro, Tru Sisin Bele me, Yabare Goji Daddy, Tabi me, Papilu Legua, Chenonetu, Goji Kutan Palare, Pe Goji Kutan Legua, Chetim with it, Goji Kutama, Oh, Chetango, Kutu Pemale. Nayao to do Laluci, get a nap him masulu, Lanque la jaraba, Machababu, to Yalamaba goji daddy. E. Gaune, Minga, besolo requa. Mahopabu goji daddy, da goiko down sisena. E. Hola. Goji daddy, Shalom view the netalago, Cardwin saitadi, Bianchi the netalagumu, Jodwin, salue daitadi. Show you a party in it, Baumi Puajigo, wetadi. Dumianadi, Nelong Tadoja, New May, Pongari nidi. Mi Dobin Shise, Goji Tadengo, Gia Dima, the Zong Diado, Sate Tetra Mugu, Pippo Zidi. Tane, Nanama Yambi Diago, Nikau Yella. Kaumare Goji Tadi. Goji Tadinga, Yuyu Tata, Miji Pitole, Ambala Apuga, Malomale, Piadi. Goji Tadene, Yua Achao, Sheha Nampimia, Pione Semabi. Goji Gutang, Midazipi, Yauladi. Goji Gutang Trayo, Ambala Drapa, Lua Dimiago. Goji Tadinga, Sisi, your jalady. Goji Tadingo, Gia Dima. Tosakandri, Totogali, Yepa, Ayapo Yadi. Yanni Bindri. Goji Tadinga, Bojihu, Alunga, Deodati, Kokayatu, the Uta, Kotwalady. E. Tolaylo desura, Lutatarum hofuqua. Tabi me, Lutatamaye, Yango, Kakwepuro, the Napi Trampo Lure. Atame me, Yosusuni, Shitin Yuwe Kondo, Toluji is Gago, Jayado Aka. Ambala Jinamidi, but a dredge on Pippi, do the nap be dashindi.
ઉપાતેંગો તુલા સાશીયાં ફીતી ສາດໍອຕວຍຂໍປັນຍາມຍາບາຕင်ຈາລາຍາຕະພິອອງບະລາທີພ່ອຊື່ຕັດຈວດໍຕໍລັນຍີຕະມາກອງກະລີຜິດລາທີອທຸຕະພິຕະນັດພິກອງດໍຍેບໍຕະອູອພິຕັດມັດຊິນຂັນຍາທີກູຍີຕາດິນຄີ້ຖွက်ດາເລຈາລາຈີລາບຍາກູຍີຕາດິນຕໍລັນຍີກૈສາຕະຄູພິຄີ້ຖွက်ຕົວທີກູໄຊປູເນດໍອອງບະລາທີຕຸຍຕ້ວຍຜັດຕໍລັນຍີຍેບໍຕະອູອາມີໄລຊິນຜິດທີທູຍેບໍກາມູ အတွေ့အကြုံရှိနေသည့်အလျောက်အေးအေးဆေးဆေးပင်ဖြစ်သည်သူတခါတခါခီးထွက်ရင်ဒီလိုပဲကြားတယ်ရေပေါ်ရဲ့ဘဲသွားလဲလို့ကြောက်တူတီးခွေမရှိဘူးဒါဟာလူကြီးတွေရဲ့လျှို့ဝှက်ချက်အော်အော်တို့တော့အံပလာသည်ကိုကြီးတာတင်ကိုအလိုလိုစိတ်ပူနေသည်အထူးသဖြင့်ညအိပ်ရာဝင်တိုင်းကိုကြီးတာတင်အကြောင်းရွာအကြောင်းပြကြတော့ညမေဟာကောင်ရတော်လိုင်းလောက်တယ်ဆိုတာရဟန်းတွေတောထွက်တရားချတယ်လို့ ကိုကြီးကိုတာကရှင်ပြသည်ဒါကတော့ဗျာကိုကြီးကိုတောင်းမှာတန်ရုံးစင်တွေ့ရှာမှမရှိဘဲကိုနို့မိမာကိုရှိလို့လားကွာအောင်မလားသည်ဘာမှပြတ်မပြောတတ်ဖဲရဲကျဲကျဲလုံနေလိုက်သည်ထို့အခါမျိုးတွင်မြမေကိုပို၍တည်ရသည်ခွေးဟောင်းသံများနှင့်အတူအောင်မလားတို့ရွာအတွင်းသို့ဂျပန်များဝင်ရောက်လာသည်ဂျပန်များနှင့်အတူစကားပြန်ဥပဒင်လဲပါလာသည်ထုံးစံအတိုင်းပင်တကိုယ်လုံး ဆုတ်ပြက်ပေးကြံနေသောတော်လိုင်းသမားတအုပ်ကိုလက်ပြန်ကျိုးတုပ်၍ခေါ်လာသည်ဂျပန်များသည်တကြီးမောင်းကိုထု၍လူစုစေသည်ရွာသူရွာသားများတော်တော်လေးစုံလင်လောက်သောအခါစောစောကပြောသောတော်လိုင်းသမားကိုဥပဒင်ကိုယ်တိုင်တနက်ဖြင့်ပြစ်တက်ပြလိုက်သည်ရွာလေကောင်မှာအကိုမြမေဆူရှကျေလောင်စွာငိုကြွေးလိုက်တန်သည်တရွာလုံးညံသွားသည်အော်ကိုကြီးတာတင်အသက်ခံရပြန်ပြီကို အရက်ခိုးဝေပြီးတရင်တရင်ဖြစ်နေသောဥပဒင်သည်ရွာသူရွာသားများဘက်သို့လှည့်ပြီးကျိမ်းပေါင်းလိုက်သည်အဲ့ဒါပဲမှတ်ထားကြမာစတာတွေကိုစန့်ကျင်တဲ့လူမှန်သမျှဒီလန်းလိုက်ရမယ်တို့ကတော့တပုံတွေကိုမိလာရင်ချက်ချင်းမတက်ဘူးသူနေတဲ့ရွာမှာပြန်ပြီးအလုံးမှတ်လောက်အောင်တက်ပြတယ်ထို့အချိန်တွင်မမျော်လင့်သောဖြစ်ရက်တစ်ခုဖြစ်ပေါ်လာသည်ရွာသူရွာသားများထဲမှမိသူမျှမလုံဝင်သောအလုပ်ကိုမြမေလုပ်ရ
ကိုငွေမတည်သေးတော့အလောင်းပူပူနွေနွေကိုဥတုံးချိန်ရှကတော့ဤထို့နောက်သူ့အိမ်ထဲသူအေးအေးဆေးဆေးပင်ပြန်ဝင်သွားဤထင်းခုတ်ရာတွင်အတုံးပြူတော့တရှိမကြီးကိုအိမ်တွေရရဆွဲတက်လာဤမိမိဝတ္တရားကုံဆုံးပြီဖြစ်သည်မို့ဂျပန်များနှင့်အေးအေးဆေးဆေးစကားပြောနေတော့ဥပါဒေနောက်ကျော်သူလက်ခနဲ့ပြေကပ်လိုက်သည်မြမေတီအားလုံးအံ့အားသင့်ငေးမောနေကြစင်ပါပင်သူရှိသည်မြအာကလေးနှင့် ဥပါဒင်းစပ်ဖို့ကိုတအားလွှဲ၍ပိုင်ရှာလိုက်သည်မြမေဤထင်းခုတ်တော်ဓမ္မသည်ဂျပန်စကားပြန်ဥပါဒင်း၏ပခုံးတွင်တန်လန်းကြီးစိုက်ကြသွား၏ဟဲဟုသောအမေရိကန်များထွက်ပေါ်လာသည်ဂျပန်စစ်သားများသည်မြမေအနီးသို့ပြေးကပ်လာကြသည်ဥပါဒင်းသည်ရုတ်တရက်မိုက်ခနဲဖြစ်သွားတော်လေချက်ချင်းတတိထားမိသည်နှင့်မြမေကိုဖြတ်ခနဲလက်ကြည့်လိုက်သည်တဆက်ထဲမှာပင်ဝင်းရံလာသောဂျပန်များကိုလက်က တားလိုက်သည်ပခုံးမော်တွင်ဓမ္မကြီးတန်လန်းနှင့်ဖြစ်နေသောဥပါဒင်းသည်လုံးဝနာကျင်ဟန်မပြအမျိုးအမည်မဖော်ပြနိုင်သောအကြည့်နှင့်သာမြမေကိုကြည့်လိုက်သည်ငှက်ကလေးကြက်ကလေးများကိုပင်မတက်ဖူးသောမြမေသည်မိမိ၏လောရဲ့အတွက်ငေးကြောင်ကြောင်ဖြစ်နေရှာသည်အရေးကြီးသောအချက်တစ်ချက်ကိုဖော်ပြရပါမူထို့အချိန်တွင်ဥပါဒင်း၏ဆူးရှတောက်ပြောင်သောအကြည့်သည်မြမေ၏ရင်တွင်သို့မွေလိန်တီလိန်တိုးဝင်သွားပြီတကယ
ပြင်းထန်စွာစိုက်ဝင်သွားသည်ဤလောကနိုင်ထူးဆန်းသောအရာတို့သည်ပြင်းထန်နေကြသည်ရွာဦးကြောင့်ဆရာတို့၏အဆုအမိန့်နှင့်မူနာနာဝိစိတ်တရလောခေါ်ကြည်လေဥပါဒေနှင့်မြမေတို့သည်တရားကိုတရားအဲတရားမြတ်လို့တရားအတန်ကြာအောင်စိုက်ကြည့်နေမိကြလေသည်မြမေသည်မွေအညွတ်ခံရတကဲ့သို့မလုံမရှက်ရှိနေသည်ဥပါဒေတည်းလေထိုင်း၏အရက်ထက်ရင်မူးဖွယ်ကောင်းသောအလှတရားကိုတတနှင့်တကူ ပထမဦးဆုံးအကျင့်ဖြစ်ခန်းစားမွေးလျော်လိုက်ရသည်အမမထင်ဖြစ်ရက်တစ်ခုထပ်မံဖြစ်ပေါ်လာလေသည်ပကုန်းတွင်ဓမ္မတန်လန်းဆက်လျက်သားကြီးနှင့်ဥပဒင်သည်မြမေကို
lepian de shet, yak sharp yelidi. Miamidi, mebo do, micane bong jadwadi. To de shet enemy, loca gidi. Ama onti, jadwa de gedo, miami kazala yadi. Uba dindi, the di lalu pinishado, miamigo. Swegane, boy you lidi. Mimbo do, alia like mountain lidi. Tukurile, mimbo do, da lidi. Bayo bayin sima, jaysa sa udinani adu. Miami, lule, no tala jadwe. Tukolai doja. Sainido de Majigo, Uba dindi, Japan diani etu, Swepio nija, da and o, Twilayadi, Toniadi, Beniama, Yami Medi, Tumayapudo, Dosakli de Kuin Piedi, Tadi, Winlali, Winlaji, Yami di, Uba de Nito, Shaula Kedi, Tugu, Piotete, Ginido, Uba di, Mianado, Bacane, the Dripit, Twilady, Uba di, Andrima Piapi, the Drigo, Topiady, Tui Dayago, Drigaya Whippi, Betty CBD now, Miami Nito, Shauladi. Uba de Yellow Jimiadi. Miamigo, Nijanjo, Pitua Sibiandi. A mamma tingly mabi. Uba de Alon Pietando, Lawadi. Miami Babo do, Bugane, Jala Biandi. Miami, the di Litwabian e. Dodo, the delicious Hudima. De Song Jim Hotoja. To the di Linese, a shay and dream. Seku a mamia, Pipo la da badi. Bayak canaya bidi now. Shishao, Bari Pitio Matidole, Tui Emate Naimu, Uba de E, Chantan Laswato, a Piamu, A Chao Lan Gimbedo, Yanata, Ho Yangaune Eti, Suwe, Nimio Dwasi Nido, A Chishiti, Mialong Yaji Miago, Miamat Nili Rodi Uba de Ne, Miamedo, Na Uda Bodu, Napami Bamia, Yaya Lujimia, the Bodu Sisat Jowla, Tamia Latabi Sudo de Rendi, Domi Bama, Piana Dwabi Pitoja, Dora Dwi, Bonido, Dola Yedema, Ambulatan Dule, the day and with the Yachi Ladi, Number de Suyadi, Number ne, Aoyadi, Number do, Doda Piadi, Imia Lauda, Pio Lili, Ambulai, Kazamu a Daidago, Nale Nijala Babi, Amanga, Ito Piaji Pi, Miamedi, Ambulago Shibadi, Dodo, Lungero de Bawa, Sekulo, Loshaji, Ramo Way Gondo, Ayam Yago, Kanzayaji, Nedangaji Pima, the Sintai, Dayozi, Nidwilaji, Sato, Tosan Atai, Shishimupi, Shikaji Pi, Miamidi, Uba Din Gedu, Yo Yin Jandanji, Pitanata Kugu, Gui White Manibe, Daya Sompia Deshi, Dati Gangji, Mayma Huda Miago, Iloka Night, Shitu Hu, Matime, Upika Tanaji, Sato, Yao Jajandoi, a Litago, Machong Buke Shabi, Shimadi, Toka Miamidi, Uba Denlu Ludiani, Yeni Jongwin Doya Dima, Sobazu, Shibi Dwa Dima, Asano Mahopala, Ambaladi, Dula Tega Danagu, Jiji Bao, Sokai Lashi, Mapuba, Bobo Baba, Boba Yayonda, Kaitadi, Dabo, Danat Magano Midi, Danagu, Jiji Bao, Sokmatata Java, Juanji Dudi, Mimi Loyaku, Goyo Seba, Bobaswa, Atoshadadi, Mahola, Now the Jama, Ambaladi, Yaku Akari, Dwesu Dasa, Dolay the Magali, Mahodobe, Yinjabi, Pito, Dolay the Mapito, Yawni Levi, Tojang Billy, the Zodaya, Lodomi Suli, a lay in that to Sinsai, Dike Sane Badawi, to Sinsake Dima, a Shengala, the Bamia, Jadwa Shalevi, Chenogu Donyala, Quimbeva Boji, Dudo Sakamu, the King Altando, a quaint down lady, Shabare Ambalaye, Bakay Samyale, Tudu Shabala. Jana Kuye Kura Kesaliwa Boji. Taki Audi. Tu in Nakaune, Nakanjari. Tudu Shaja Shinido, Mejini. Memu Miago, put the lie. Gonsangong Pitaswa, Biolidi. Benny Dwamale Amulaye. Napian Dwajine Boji. Gomili. Dwararo, Dwabo. Dabi met the Divuriata. Dolaye Sait Mapiausine. Sakango, Kesa Bibiji, Amyazo Ya on Lage. Dayawi, Pasit Dolaye. Saga Nibi Surale, Meti Dabegua, Bojo Yet Mengu, Dwipia Mayapu, Malaysia Mayapu, Do Dolay the Maraima, Yeji de He. Genot Boba Bari Puji. Bimiti Yamakabu, Nasu Dolai Bari, Nathan Bitare, Botana, Ziwi Data, Nataka Kinesi, Andrayo Kato, Datami, Hotu Sure Gara Ligule, Mapiayu, Jala. Dolay the Mamiabi, Pietole, Yama Dolay the Mamia, Pija Doja. Bodai diadogu, a mejashi, Miswapiai, a da and diego,
ကျွန်ုပ်တယောက်တည်းပြုချင်းကမဆွမ်းနိုင်ပြီတကယ်တို့ကျွန်ုပ်အားလေထို့အတူဖြစ်ပါစေကုန်တည်းဟုတော့အတိတ်ပဲရသည်အထက်ပါကာလာကိုရွတ်ဆိုရင်အောင်ပလာတီဥပဒင်ရှိရသူအန်ဒီယံများကိုအန်တူရင်ထွက်လာခဲ့လေသည်တဏီအဖြစ်ရှစ်တော်မြမေရှိရသူဥပဒင်၏အင်္ဂလိပ်တီဟိုတကြိမ်သူရောက်ခဲ့တော့ငါထက်ပို၍တာတာနာနာရှိလာသည်ကိုတွေ့ရလေသည်ဟိုတခါကလိုတကားများကိုအလုံးပိတ်ထားခြင်းမရှိလင်းလင်းရှင်းရ
ရှိမလေးတင့်တယ်တတ်တီမဟုတ်လားအော်မြမေလိုအင်ရှင်မကောင်တယောက်ရှိနေမှာတော့ဥပဒင်းအိမ်ဒီချက်တည်ရင်မင်္ဂလာအပေါင်းနဲ့ပြေဆုံးနေတော့မီပေါအောင်ပလတ်ဒီမရှိပြုံးတစ်ချက်ပြုံးရင်ရှံဝအတွင်တို့မြင်းကိုဆွေကနေကွေဝင်လိုက်သည်မြင်းဟိတန်နဲ့အတူအိမ်တကားမကြီးစီမှမိမပြူတယောက်မျက်ကလေးဆံပြထွက်ကြည့်သည်လုံမပြူသည်အောင်ပလတ်ကိုမြင်လင်မြင်ချင်းမှတ်မိလိုက်ပါသည်အောင်ပလတ်ကလည်းမှတ်မိလ
ကျားအိမ်နောက်ရှင်တယောက်ဖြစ်နေတော့မြမေသည်ငယ်ရှိကိုတွေ့ရသည်၌ရှက်ယွန်းအာနာသည်ကတပိုင်းအိမ်ရှင်တယောက်အနေနှင့်ဧည့်သည်ကိုနေရာထိုင်ခင်းပေးရသည်ကတပိုင်းမူအံပလာအတွက်ဖျားတစ်ချက်ခင်းပေးလိုက်သည်အရင်ကလိုမဟုတ်ပဲတင်းငယ်ရင်းချက်တော်အတွင်ရှိနေတော်အံပလာ၏မျက်နာကိုလည်းနှခါတုံးကမြခိုးကြည့်လိုက်သည်အံပလာကတော့မူမြမေကိုဆူဆူရဲရဲပင်ကြည်လေသည် ကိုပနိုင်လုံးဝအပြစ်ရှိသူတို့၏တဘာဝအတိုင်းပဲဖြစ်ပါသည်ပြကြတော့အံပလာသည်ယခုအချိန်တွင်တော်လန်ရည်သည့်ဖခင်အတွက်လက်စားရှိလိုခြင်းသည်နှင့်မြမေတို့မဟုတ်ရှိသူတို့မြမေနေကောင်းလားကောင်းခြင်းသည်တို့တော်ကောင်းခြင်းလိုက်တော်မြမေ၏ကောင်းသည်ပြန်ထောင်မလာတော့မြမေ၏ကြောကုန်းသာလင်တသိမ့်သိမ့်တုံလာသည်ချက်ချက်ဝန်းနေခြင်းမှဖြစ်ပေါ်လာတော့မျက်ရည်တို့သည်သာလင် ပြပေါ်တို့တပောက်ပေါက်ကြလာသည်ငါ့ကိုခွင့်လွတ်ပါအောင်ပလာရေအပြစ်မရှိရင်ခွင့်လွတ်စရာမလိုဘူးတဲ့ဆရာတော်ကတင်ပေးဘူးတဲ့မြမေသူတို့နှစ်ယောက်သည်အတန်ကြာမြစကားမဆိုဘဲနေကြသည်နည်းနည်းကလေးနေသားထိုင်သာကြလာတော့မှမြမေကမထိတ်တာမလန့်တာမေးလိုက်သည်နင်ဟိုမှာပဲလားအေးလွတ်လပ်ရေးမရမရှင်ငါတော်လိုင်းသမားဖြစ်နေအောင်ပါပဲငါမလိမ္မာဘူးအောင်ပလာရေနင့်အတွက်ငါစိုးရိမ်နေပါတယ်မလိုပါဘူးမြမေရေ ငါဟာအခုဆိုရင်လေထဲမှာပြန်သွားတဲ့ငှက်ကိုတော့ထိအောင်ပြစ်နိုင်တဲ့တနတ်သမားတယောက်ဖြစ်နေပါပြီငါမှာအခုတနတ်နှစ်လက်ပါတယ်ကြည်စံဖြစ်ပြီသားဒီတော့အစင်းသေးဖြစ်ဖို့ကြည်စံ12တောင်ရှိတယ်ဥပဒေရဲ့လူ12ယောက်ကိုတော့ငါမမှုဘူးနင်ဘာကိုဆိုလိုတာလဲအောင်ပလားဩငါတို့ဂျပန်ဒေါ်လာရေးသမားတယောက်ဟာဂျပန်အလိုတော်ရှိ12ယောက်ကိုမကြောက်ဘူးလို့ဆိုလိုတာဒါပေမဲ့အောင်ပလားရေအခုအကိုကြီးဟာ
ပါဖြစ်တယ်လေသူအခုဒီအလုပ်တွေမလုပ်တော့ပါဘူးဘာအလုပ်တွေကိုပြောတာလေဂျပန်စကားပြန်အလုပ်ကိုသူလုံးဝမလုပ်တော့ဘူးဂျပန်တွေနဲ့လေပတ်သက်တော့ဘူးရိုးရိုးကုန်တဲ့အလုပ်လုပ်နေပါပြီဟာဘာလဲတော်လိုင်းရဲ့အောင်မြင်မှုကိုမြင်လို့လက်ဆောင်လာလားဟုတ်လားဒါတွေမပြောပါနဲ့တော့အောင်မလားရဲ့နင်အခုလာတဲ့ကိစ္စအောင်မလားဒီဥပဒေနဲ့ပတ်သက်တော့တနက်ကြွေးတစ်ချက်ကြောင်းကိုမြမေအားပြောသိမပြောသိစဉ
mule pinedi. Oh, a shit. Tose mabi. And shit the gabo sima, ubadin, wela lady. But a maro ubadin di. Mayon tinga mialumpi, tinei. Asian pibi, a needwe tiny. Ambalago, a whip you like ama. Chenago, gangang mami badeno, ubadin. Miko yamya, matimata, tane vi pito, sabingo putta yinga. Monti mo wa achine, ambalago, gilai di. Taya gong yaga. Uambanyu yeta, ambalaba kamya. Bakisa mia lekwe. Tasha hopa yulabia. Chano pine patalu. Tana a tweetle upoma tenidali. Mamma mido bula. Uba tenti. Yamau de shako yi, sensa lady. Oh ho ho, mammy be. To ho ho ne adu. Uba den pasama, a yenandi. Tangane, twalai. Bido, tokaisane patawi. Taylat dolohan, dumianadri, lo wamashi. To a shin yadre, taylet dolo yaduma, ambala daddy. Min lame lamene, jalon lugua, not on mini. Gai, kupi mala, nenero a shay bigua, namema atwa, we ye chi, longa kangandri, season big kitchen loo. Ubadi amuyadi, the cabby,
ထိတ်လန့်မှု ကင်းမဲ့နေသည် ဟန်ဆောင်ခြင်း လုံးဝမရှိ အောင်မလသည် သူတတနှင့်တကူ ဤမျှကတိတည်ပြီး တတိကောင်းသော လူတယောက်ကို မတွေ့ဘူးသေးရှေ မြမေသည် အောင်မလ၏လက်မောင်းကို သူ့ယောက်ကြားရှေ့မှတွင်ပင် ဆွဲကန်၍ ငိုယိုတောင်းပန်ရှာသည် အောင်မလရဲ့ ပြီးလာတွင်ပြီးပါစေတော့ မုံးစားကိုတိုးစေတဲ့မဟုတ်လား ထို့အချိန်တွင် ဥပဒင်သည် မြမေကိုလှန်ကောက်လိုက်သည် မြကလေး ကိုနေရာကိုနေစား ဒါငါအလုပ် ငါကတိ ကဲမောင်းရင် ခဏလေးစောင့်တော့ ပြီးတော့မှအေးအေးဆေးဆေးပြစ်တာပေါ့ကွာ တော်လိုင်းသမားကောင်းတယောက်ဖြစ်တော့ အောင်မလသည် ဤမြကတိတီပြီး တတိကောင်းသောလူတယောက်ကို ပြစ်တက်ရမှာ ခတ်သွားလေသည် ထိုင်ရာမှဆက်ကနေထားလိုက်သည် မြမေကိုသူလုံးဝမကြည့်တော့ ဥပဒင်ကိုသာ ပြုံးထက်ထက်ကြည့်လိုက်သည် ကျွန်တော်ဟာငွေတိုးရှေးစားတတ်တဲ့လူမဟုတ်တဲ့အတွက် အတိုးမယူပါဘူးဥပဒင် ဒီကြီးစံတတောင်းအကျွေးကိုလည်း အခုပြန်မယူသေးဘူး တနေ့နေ့တော့တွေ့ကြသေးတာပေါ့ဗျာ အောင်ပလာသည်ထပြန်လာခဲ့သည် အရက်မူးတန်ကြီးနှင့်ရေလိုက်သောဥပဒင်အတန်ကိုကြားလိုက်ရသည် တကလဝုတ္တဒုက္ခနိတရဏနိဗ္ဗာနတ္တတိစိကရဏသာယဣမံကတဝံဂဟေထွာပပ္ပဇေတမံဗန္ဒီအနုကမံဥပါဒါယ သင်္ကန်းတော်း ဆိုလိုသည်မှာ တစုံတယောက်သည်ယဟန်ပေါင်တို့ဝင်ရန်ပထမအဆင့်အဖြစ် ကိုရင်ဝတ်ရသည် ကိုရင်ဝတ်မည်ဆိုသောအခါ နိစ္ဆရာဖုံးတော်ကြီးကြောင်း၌ အထက်ပါကာရာကိုရွတ်ဆို၍ သင်္ကန်းတောင်းရသည် ထိုအခါမှတက်ဆိုင်ရာဆရာတော်က သင်္ကန်းကိုမောင်ရင်လောင်းအားပေးလေသည် မြမတို့၏တာသနာယဉ်ကျေးမှုတရက်ပင်ဖြစ်လေသည် များသောအားဖြင့်ကိုရင်လောင်းရှင်လောင်းတို့သည် ရှင်ပြုသည့်နေ့ကြခါမှတက်ဆိုင်ရာဆရာတော်ကြောင်းတွင် ဆရာတော်ချပေးသည့်အတိုင်း လိုက်ဆိုရင် သင်္ကန်းတောင်းတက်ကြသည် သို့သောအလွန်မြမာဆန်သောလူများကမူ မိမိတို့၏သားများကို စကားတက်ဆအွေကလေးကပင် သင်္ကန်းတောင်းပါဠိကို သင်ပေးထားတတ်ကြသည် ရှင်ပြုသည့်နေ့တွင် မောင်ရင်လောင်းသည် ဆရာတော်၏ရှေ့၌ သင်္ကန်းတောင်းကာရာကို မိမိပါသာရွတ်ဆိုတတ်ကြသည် ထို့အခါ မောင်ရင်လောင်းကိုအလုံးကရှိကျူးထောမနာပြုကြ၏ တဲ့တော်တဲ့ကလေးပါလား စသည်ဖြင့် ဆောစောကပြောခဲ့သောသင်္ကန်းတောင်းကာရာကို ဥပဒင်သည်သူ၏သားကလေးမြတင်အား နှုတ်တိုက်မပီကလာပီကလာ တင်ကြားပေးနေသည် အချိန်ဒီကမြန်မာနိုင်ငံလွတ်လပ်ရေးရပြီးခါစား ဂျပန်တို့ရှေ့လွတ်လပ်လွတ်ထွက်ပြေးခဲ့ရလေသည် မဟာမိတ်တပ်များမြန်မာနိုင်ငံသို့ပြောင်းဝင်လာသည် တော်လန်ရေးအချိန်ဟုန်သည်လည်းမပြတ်ခဲ့ ထို့နောက်အင်္ဂလိပ်တို့သည်သူတို့၏ယူနီယံဂျက်အလံကိုမြေသို့ရှပြီး မြန်မာနိုင်ငံတို့အလံကိုလွှင့်ထူပေးလိုက်ရလေတော့သည် ပြောက်ကြားတော်လန်ရေးမှာတရားဝင်တော်လန်ရေးထို့မှလွတ်လပ်ရေးကာလထို့နောက်ကွန်မြူနစ်တို့တောခုတော်ကာလစသောလေးငါးနှစ်အတွင်းဥပဒေသည်သူ့သားနှင့်မယားမြမေနှင့်ကလေးတယောက်ရထားသည်နှင့်ကောင်းရာကောင်းဝဲသာလောက်ကင်စားတော့နေခဲ့၏အရင်ကလိုရစ်ထုတ်ကြီးမဟုတ်တော့ပါဂျပန်အလိုတော်ရှိလူဆိုးသူဆိုးကြီးလည်းမဟုတ်တော့ပါတကူရီတကာရသမားလည်းမဟုတ်တော့သည့်တဘာဝအတိုင်း တန်ရုံးစီကျိုးတို့၏ဆွဲငင်ရသူကောက်ကောက်ပါနေရရှာသည်ဥပဒင်သည်မြမေနှင့်ရသောတာကလေးမြတင်ကိုသူ့အသက်ထက်မကရှစ်ရှာသည်ထို့ကြောင့်ပင်လျှင်မြတင်အားအရွယ်မတိုင်ခင်မှာရှင်ပြုတ်ပေးဖို့သူကြိုးစားခြင်းဖြစ်သည်မြတင်၏အသက်သည်ယခုမှငါးနှစ်အတွင်းဝင်ကားစားရှိသေးသည်ယခုလည်းနှက်ပြန်ကမောင်မြတင်ကိုကိုရင်ဝတ်ရန်အတွက်စောစောကပြောတော့သင်္ကန်းတောင်းကာရာကို ကိုယ်တိုင်နှုတ်တိုက်တင်ကြားပေးနေခြင်းဖြစ်သည်ထို့အချိန်ကလေးမှာပင်အိမ်ရှိသူမြေတစီဖြင့်လူရွယ်တယောက်ရောက်ရှိလာသည်အောင်ပလာအောင်ပလာသည်ဇွဲတက်သည့်အကောင်ဆုံးတော်လိုင်းရေးသမားဟုသူတို့အတိုင်းဝိုင်းကကင်မွန်းတက်ခံရသူဖြစ်သည်တော်လိုင်းရေးပြီးတော့သူဘိုးကြီးအဆင့်သို့ရောက်နေလေပြီနိုင်ငံရေးအတွေးခေါ်များလဲတော်တော်တန်တန်ရှိနေပြီလွတ်လပ်ရေးရပြီနောက်တက်မတော်သူဝင်ရအမှုထမ်းရန်စိတ်ကူးခွဲ
လူမှုကိစ္စများကြောင့်တောမှာပင်အရှိရှာခဲ့သည်ဇွဲကောင်းသောအောင်မလာသည်အချိန်ကောင်းကိုအေးဆေးစွာစောင့်နေနိုင်ခဲ့သည်ဥပါဒေနှင့်မြမေတို့၏တာကလေးမြတင်ကိုရှင်ပြုတော်မူဟုသောသတင်းသည်အောင်မလာအတွက်အနှစ်နှစ်အလလမျှော်လင့်ခဲ့သောစန္ဒကိုဖြည့်စွမ်းရန်ဖြစ်လာတော်လေသည်လက်ဖြံကားဆိုရှင်ပြုဆိုလေဒီနေ့လိုဖြစ်တော်နေ၌အောင်မလာသည်သူ၏လက်ဆွဲတော်ရှောက်လုံးပြုတနတ်နှင့်အတူဥပါဒင်ထံသို့ရောက်ရှိလာခြင်းဖြစ်လေသည်အိမ်တွင်သို့အောင်ပလလမ်းဝင်လိုက်သောအခါတားကိုတင်ကန်းတောင်းတင်ပေးနေသောဥပါဒင်၏မျက်နှာပေါ်မှာအရေးအကြောင်းတွေပို၍
断手多加雷的，后头啥地的啥，偏要那边偏多，这边落地，恢复老多的路，天来压的，你一旦家刮下多边偏多嘞，五八天的，安不拉古，你也得别追毛病，刚刚去没没来的，太阳按二千年一度，卡玛甘月妙西他多都打个雷鼓，啥可能北都准备来的，看来古堡专家，上爸爸的太古。故意定安为的路，凶乱他的。可怜爱里明天的，三五定安用的路，故意改样用他呀吗？呱嗒呱嗒片，都没跟程度比多的。明美的，可怜个姐姐把昂推白了人，昂不拉个暗昂眼毛几年来的，昂不拉的。明美个得下面表演露出来的，五八天的暗昂对位你呀吗？得送的呀个得呀多喊呢，啥可能没得呀来的？地马五八天，要加工的要马，业绩中业绩下肯定得啥呗？古些马见到过，库看不就啥来说？见到那个看伢子那个，多有你的身体，少来蛮好不？看伢个别样来没？哎啦，见到过，羡慕的多，别样啦，别来没？大妹妹，哎，你的夏天呢？见到今年来没蛮好不？论得啥事的，多来一点马工的要比比，见到阿皮一多，脑袋得当追加了，啥样五马呗？五八天的，到老少些说。我估计也难来的。挨着五八天夜，代表六六七七六户没交啥呗。木拉个最撇的，今天的当最大，孙女家也昂边，没搞木拉，嘿嘿嘿嘿。五八天刚开始加多的，一个呢三五来多，面没一单五，得得加来也的。八个面没得下多，可怜挨的。土皮呢阿没过得嘞，昂木拉过得嘞几个，土地土大表内下的，皮皮子。地屋屋个巴拉老大嘞，伊，都个巴九路，等那只干他呀大嘞，二路等那牛配只马来西的喏。可怜个，昂巴拉安尼都皮拉皮，昂巴拉等那个不只下的，昂巴拉的，奶奶罗片塞楼下面的，大概罗伊可怜个的，都可怜大嘞皮点的，伢没大阿苦路五八点闹，高高帮来么多不收银包，可怜个伊讲个阿大爷不得意，白都皮皮装回来的，伢没的。唐阿呀，生命空看多寒多多，每天得捂得背，别在那偏内家多，要家内要过，个有么木奈阿伯，都打个个里多过哒，也他寒多的，可怜个不喜悦，一年当鬼死多，别个里的，把表呀么么地多，眉毛都一叫阿兰阿，得把我阿呆，对个呀是个咩过哒，特特有所内多里的，奥不拉耶，我倒妈妈的，奥不拉耶，我倒妈妈的，奥不拉的。伢们个老老久没晒多些，阿龙太阳照样的晒多，但你阿平都白龙干嘛？阿面开不多，五八天伊伢拿五级过大，阿特视频寄来的。见到第三十八的五八天，好的马子，阿不拉的，对小龙表阿转嘛，既然小张的龙哥特别来的，送来阿转都，既然的当的变态来的，今阿让我们保密一态度变态来的，送来个木内奥来比。等那一转头，格拉克呢便退来的。大伯妈，嫂嫂个退来多，计算得到的。等那克老呢，帮忙你打的家，是没是？白度面没是难。说罢就，一股等那忙我甩来了。嫂嫂个计算呢，大爷听没听？计算脱没脱？米度面没提难。多多，什么不完呢？五八的，另外少年打格拉转，见到话阿德罗威，计算我送来的来，比如干啥买跑的路比几的。白老妈妈来不及，得下病人，爱你得下哈，等那等得下脱的，亲眼了五八零，这个里面那个里面，亏个里讲个里面这边哩，还有欧美那地呢，阿咪啊，脑袋拉到阿有眼面个，天地月没亚难找，里面漂亮目的，路标蓝色线保准，目的叫五八零高毛刷地里八边，阿土豆片地亚妈个，白龙江妈妈叫开多五八零的，大大米地虎多等有性啊，都一十九个。等我呢睡来多，一哭一醒来啊！对面个徒弟，没理啥呗，没你那多些。托耳朵，隔日的龙哥，白龙江妈妈偏辅导五八点的，俺不乐意，只想得当追个，我白色陪你呀妈嘞，社交内的，托讲俺刚收拾家个都收来的，妈俺爸牛爷，不好付五八点，见到咱们个俺不乐吧，俺爸牛说了，看伢打开的，见到我陪，哈哈哈哈，俺不乐意。我哈格里的龙哥，阿达达没得路吧？大妹妹，我打里什么表情一转，我没得被压死呢？瓜，没压我五八的，
ceno aku gu pisin ni de, laku ya ni dah bebia. Tapi kama pipa la gua, majabu majabu. Ambaladi, tenaku ubadi, mina tetegu cilai di, mian mei ngudan di, si gane mian dua di, turu endi, simpiu aluru mengala ini matuwe, mata ini tu dua di, ini pih badui, tempia yenwe de, jatun li, tanga tuine jado, atai wai mian di le, ini bawa tu pila suyong jadi. ยามเมื่อที่คลิ้งเอโก้ทักกันสิ่งอัมบลาเชลากูพี่พอดีอัมบลากูใช้จิตงี้ตามมาชาดีทุ่มยิงเว้นดีอุบัติเหตุอัตเตะไข่เอาเย็นนาเซลีดีอุบัติเหตุดูกลางด้วยเช่นสิ่งมีมาชีดอดีอัลลาเมื่อเลี้ยงยุจัดวัดดีอุบัติเหตุดูท้องเลียตาพี่ตัวดีแต่ตอนนี้เด็กกูตะขามีมาจับผู้ตัวมีเยี่ยบุมีจ้าลาดีงานนี้เย่ฮ่าฮ่าฮ่า ขมยาลอตจีนี่เดลูกะเจ้ากูงานยิ่งไม่เข้าบ้านเนี่ยเอ๋เอ๋บ้างงาตัวเย่อู้กูนับเพียงที่เรียรู้คุยผิวบ้ากูเอ๋ตาลีกูกูยังพี่เนี่ยขนาดมียาพี่เย่อู้เตี้ยผิวบ้าเด็กกูเอ๋จำมามาเร่อู้เปล่ากระดิ่งเดียสุระไม่เอ็ดที่บ้ากูอ่ะดีรอไม่ยาวูไม่ยาวูอัมบลาสุเรกังกะผู้สูงยิ่งตะควาดีไม่ตีเด็กผู้แต่หน้ามังกูเต็มไรดีทุ่งเชิญด้วยอู้บ้าที่สิ่งที่เงี้ยมูพี่ลาดีเงี้ยตัดที่อยู่พี่บ่ลาดี เมื่อเจ้าจีมีเต็นลาดีเมื่อลงเว้นเว้นเต้าลาดีเมื่อมีลูมัตต์งูยูนีโตมีมีมีนาโกอัมบลาตเชจีไลดีอันลงลูจีสันโตพยองโกพยองไลดีแต่สัตย์เทมาบีเอ็งป้าวาสีโตชากันเนเลทวะลาเกดีโตเชนุยอุบัติเหตุกุไรเล่ใช้จิตงี้งูนีเลดีโตเชนุยบีอันมันมันที่พี่เอโตพี่ปอดวาดีอัมบลาดีอุบัติเหตุโตชากันเนเลยุยแต่นักขลุก เพียวไรลีตัดดีอ้าวพวกกางดีบ้าอัมบลาเพียวแค่ดีอัดได้จีซันจะต้องกูส่งเลยอัดวินเทวีเล่ไรปีทูจีซันเป็นยาจ้ามันมาตีเบส่งเลยกูเปลี่ยนไปไรบาลีกันนี่อัมบลาเขาเพียวไรตัวอักขาเมาดันเนจีซันแต่ถ้าเธอจะตัวดีแต่งกันเนี่ยแต่หน้าตันเดชตัวดีอัมบลาดีเลี้ยงงานในตากาลาอัดวินอัลลูจวนจีโตแต่หน้าพี่ตมากงเตียวพี่เนบีมาฮูลาแต่เชิงอ่ะอุบัติ เยี่ยมอดเกิดตัวฮ่าฮ่าป้าป้าอ๋อจีเยี่ยมอดนี่ตัวไอ้เอ็มพีบ้าตัวทวดตัวลีโรดีอังบลาอีมีนารีอังมีนจีอพีวานีอุบัติเหตุอื่นๆไหนเจนยิ่งเกิดตัวพี่พี่มีนี่ปัตตาวีอันนี้เงี้ยมีนเสียงพี่บ้าเสียงมีนไม่ดีอายุทุกปีประมาณเงี้ยเจ้าเนรีดีคลิ้งเงี้ยดีป้ามาไม่ตีสัวอ๋องี้มอนเนรีดีอัตุชาสูมาอุบัติเหตุดีตุ๊ดตันนี่เด็กกูมาเจ้าผู้ละอ๋อไทยแลนด์ตัวลูกสัวเจ้าด้วยพี่เนรีอุบัติเหตุเด็กกูลงด้วย
ဒီနောက်ကျောင်းနေရန်တွင်စိတ်ဆွဲထားသောဂျပန်စစ်ဝေးဆုံနှင့်မမကြီးခန့်ခန့်တဲတဲကြီးရိုက်ကူးထားသည့်ဥပဒေဤဓာတ်ပုံကြီးတွင်ကနှစ်ဖူးတက်တက်နေရာတွင်ကြီးစံရဓာတ်ပေါက်ကျန်ရစ်ခဲ့လေသည်ထို့အဖြစ်ပြက်ကိုတတိဝင်လာလင်ဝင်လာခြင်းဥပဒေသည်ထိုင်နေရာမှထား၍တကားပေါက်မှပြေးထွက်လာခဲ့သည်သူအိမ်အပြင်ရောက်တော့အခါရှောင်းတစ်ဖက်ကန်းစီတို့မြင်းကိုနှင်လျက် အေးဆေးစွာထွက်သွားသောအောင်ပလာကိုပြပြတာမြင်ရလေတော့သည်ဥပဒေရှောင်းဆက်စီတို့ပြေးဆင်းသွားသည်သူ၌ရှိသမျှသောအစွမ်းကုန်ဖြင့်အယူကြီးတယောက်ပမာအော်ဟစ်လိုက်လေတော့သည်ဟေးအောင်ပလာငါ့ကိုတခါတည်းအတေတက်သွားအချိန်ရှိသမျှတင်းနေအောင်မလုပ်ပါနဲ့ကွာဟေးအောင်ပလာကြက်လဲမျိုးညှစ်လိုက်ပြီးတကယ်သူဥပဒေအတန်တိတ်ဝင်သွားသည်ရှောင်းဆက်တွင်ဒူးထောက်ကျသွားသည်ဥပဒေရှိရှာ၍ငိုနေသည် အောင်ပလာတစ်ချက်များလက်မကြည့်။အော်ဝစ်လေပြီ။ဟုတ်ကဲ့ပြီးပါပြီ။အခုလိုနားဆင်အားပေးခဲ့ကြတဲ့တယောက်ရှင်စီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါရခင်ဗျာ။နောက်ရက်နောက်ရက်တွင်ပါလေကောင်းတို့ရရာစာပေတွေကိုဖတ်ပြပေးသွားအောင်မှဖြစ်တဲ့အတွက်စောင့်မျှော်နားဆင်ပေးကြပါအောင်ခင်ဗျာ။စာပေရှိသူများအားလုံးတာယာနာပြွယ်ကောင်းတဲ့နေ့ရက်တွေကိုပိုင်ဆိုင်နိုင်ကြပါစေ။